Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါသောတာရှင်များရှင် View American တန်ကနေ2022ခုနှစ်ဧပြီလ23ရက်နေ့စနေညပိုင်း View မြန်မာပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်ည9:00နာရီကနေ10:00နာရီအထိအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီ။ Line to meter 32နဲ့58တို့အပြင် Line လက် meter 190တို့ကနေလည်းတိုက်ရိုက်နားဆင်နိုင်ပါပြီရှင်။ဒီကနေ့ညထုတ်လွှင့်ပေးမယ့်မြန်မာဘာသာအသံလင်းအစီအစဉ်တွေကိုရုပ်သံနဲ့ပါတွဲဖက်တိုက်ရိုက်ထုတ်လွှင့်ပေးမှာပေါ့ VOA မြန်မာပိုင်းရဲ့ Facebook နဲ့ YouTube ကနေလည်းတိုက်ရိုက်နားဆင်နိုင်ပါပြီရှင်ဒီကနေ့ညအတွက်အစီအစဉ်တွေကိုကျမအလေးမကတာဝန်ယူတင်ဆက်ပေးမှာပါရှင်ဒီကနေ့ညနားဆင်ရမယ့်ထိတ်တန့်ရောက်သတင်းတွေမှာဆိုရင်တော့ရုရှားတပ်တွေဝိုင်းထားတဲ့မာရီယိုပူမြို့တွေကနေအရက်သားတွေကဲထုတ်ရေးကြိုးပမ်းနေတာယူကရိန်းကိုရုရှားကျူးကျော်စစ်အဖြစ်ဝေဖန်သူတွေဖမ်းဆီးတရားစွဲခံရတာပြင်သစ်သမ္မတရွေးကောက်ပွဲနောက်ဆုံးကျော်အဖြစ်တနင်္ဂနွေနေ့မှာမဲပေးကြရမှာဒီလိုထိတ်တန့်ရောက်သတင်းတွေနားဆင်အပြီးဒီကနေ့ညနားဆင်ရမယ့်အထဲမှာတော့စကိုင်းတိုင်းဘက်ကဒေသခံတွေရဲ့အခက်အခဲအကြက်တဲတွေနဲ့ပတ်သက်ပြီးအိမ်ပေါင်း140နှုန်းနဲ့မိရှုဖြည့်ဆည်းခံရတယ်။ခင်းနေလိုက်ခြင်းအပြင်တော်လန်စိတ်ဓာတ်ကိုချိုးနိုင်မှုကြိုးစားတာပေါ့နော်။ဘိုင်းတိုင်းကတော်လန်မှုအားကောင်းဆုံးဖြစ်တော့သူကနမူနာအနေနဲ့တော်တော်လေးကိုပြင်းပြင်းထန်ထန်ကင်တွယ်နေတာမြင်ရတယ်။ဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေးလှုပ်ရှားဆောင်ရွက်မှုကော်မတီကလှုပ်ဆော်စည်းရုံးရေးမှုပြောသွားတာပါ။ဒီကြောင့်အပြည့်စုံကိုစနစ်အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့ဒုအတန်းစီစဉ်မှနားဆင်ရပါမယ်။တခါလူလူစည်းလုံးဖို့ဒေါအောင်ဆန်းစုကြည်မှာကြတာအပါအဝင်မြန်မာနိုင်ငံနဲ့ပတ်သက်တဲ့တပတ်အတွင်းသတင်းစူးစီးမှုတွေနောက်ပြီးအိန္ဒိယမှာကိုဗစ်ကူးစက်မှုပြန်မြင့်တက်တာဒီလိုတပတ်အတွင်းနိုင်ငံတကာသတင်းတွေနဲ့စနေညတိုင်းတင်ဆက်ပေးနေကြဒီမိုကရေစီလူ့ခွင့်ရင်နဲ့ခေတ်ပြိုင်ကဘာအစီအစဉ်တွေကိုလည်းနားဆင်ရဖို့ရှိပါတယ်။ဒါရီမတိုင်ခင်အခုရင်ဆုံးတော့ထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုကိုကျော်ကျော်သိန်းနဲ့ကိုဝင်းမင်းတို့ကပြောပြပေးမှာပါရှင်။ယူကရိန်းနိုင်ငံမှာရုရှားတပ်တွေဝိုင်းထားတဲ့မာရီယိုပိုမြို့ရဲကနေအရက်သားတွေကိုဒီကနေ့ကယ်ထုတ်ဖို့လုပ်နေပါတယ်။အမျိုးသမီးတွေ၊ကလေးငယ်တွေနဲ့တက်ကြီးရွယ်တွေကိုမြို့ရဲကနေကယ်ထုတ်ဖို့ကြိုးစားမယ်လို့ယူကရိန်းဒုတိယဝန်ကြီးချုပ်အိုင်ရီနာဗရက်ချူက Telegram လူမှုကွန်ရက်မီဒီယာမှာရေးပါတယ်။အစောပိုင်းကကြိုးစားခဲ့တဲ့ကယ်ဆယ်ရေးအစီအစဉ်တွေကိုရုရှားစစ်တပ်ကနှောက်ယှက်ဟန်တားခဲ့တာကြောင့်မအောင်မြင်ဖြစ်ခဲ့ရတာပါ။အများပြည်သူအတွက်လူသားစာနာမှုလမ်းကြောင်းတွေဒီကနေ့ပွင့်နိုင်ခြင်းမရှိသေးဘူးလို့ယူကရိန်းအာဏာပိုင်တွေကပြောပါတယ်။မာရီပိုမြို့ထဲမှာရက်သားတစ်သိန်းအထိရှိနေနိုင်သေးတယ်လို့တာဝန်ရှိသူတွေကခန့်မှန်းထားပါတယ်။ဒီတော့တည်းမှာပဲပြင်သစ်နဲ့ဂျာမနီနိုင်ငံတွေဟာရုရှားနိုင်ငံကိုဒေါ်လာ300နီးပါးတန်ကြီးရှိတဲ့စစ်ဘက်သုံးပစ္စည်းကိရိယာတွေရောင်းချခဲ့ပြီးအဲဒါတွေကိုအခုယူကရိန်းစစ်ပွဲမှာအသုံးပြုနေပွဲရှိတယ်လို့ဥရောပကော်မရှင်ရဲ့အချက်အလက်တွေကိုကိုးကားပြီးပြည်ထောင်ထုတ် The Telegraph သတင်းစာအထူးသီးသန့်သတင်းတပုတ်မှဖော်ပြထားပါတယ်။ယူကရိန်းပိုင်နဲ့ခရီးမီးယားဒေသကို2014ခုနှစ်မှာရုရှားကတူပိုင်အဖြစ်ရယူခဲ့ပြီးတဲ့နောက်ဥရောပသမဂ္ဂ EU ကလက်နက်ခရမ်းရောင်းချမှုပိတ်ပင်ထားတဲ့ကြောင့်ပါပဲ။အဲ့ဒီစစ်ပစ္စည်းကိရိယာတွေကိုရောင်းခဲ့တာလို့သတင်းစာကရေးပါတယ်။ဂျာမနီနိုင်ငံကတော့သူတို့ရောင်းခဲ့တဲ့ပစ္စည်းကိရိယာတွေဟာစစ်ဖက်ရောရပ်ဖက်မှာပါအသုံးပြုနိုင်ပြီးစစ်ဘက်အတွက်မဟုတ်ဘဲအရက်ဘက်အတွက်လိုအပ်တာလို့ရုရှားကပြောခဲ့တဲ့အကြောင်းခုခံချေပါပါတယ်။ရုရှားကိုရောင်းခဲ့တာတွေထဲမှာဘုံတွေ၊ဒုံးရင်တွေ၊ဒုံးကြီးတွေနဲ့တနတ်တွေပါတယ်လို့သတင်းစာမှာရေးထားပါတယ်။ရုရှားနိုင်ငံရဲ့လက်နက်ကင်တပ်ဖွဲ့တွေနဲ့ပတ်သက်ပြီးသတင်းမှဖြန့်ချီတယ်ဆိုတဲ့စွပ်စွဲချက်နဲ့ထင်ရှားတဲ့ရုရှားအတိုက်ခံတူကိုအာဏာပိုင်တွေကတောက်ကြနေမှာဖမ်းဆီးခဲ့ပြီးအမှုဖွင့်ပြီးတော့ယမန်ယူချုပ်ထားလိုက်တယ်လို့ AP သတင်းတပုတ်မှာရေးထားပါတယ်။ဗလာဒီမီယာကာရာမူဇာဂျူနီယာကိုဇွန်လ12ရက်နေ့အထိချုပ်ထားဖို့မော်စကိုမြို့တရားရုံးတစ်ခုကညွှန်ကြားခဲ့တာပါ။အမေရိကန်ပြည်ထောင်စုအရီဇိုနာပြည်နယ်အောက်လွတ်တော်မှာမတ်လ15ရက်နေ့ကပြောခဲ့တဲ့မိန့်ခွန်းနဲ့ကာရာမူဇာကယူကရိန်းစစ်ပွဲကိုပြစ်တင်ရှုတ်ချခဲ့တဲ့ပေါ်သတင်းမှဖြန့်ချီတယ်ဆိုတဲ့စွဲချက်နဲ့ဖမ်းဆီးတရားစွဲဆိုထားတာလို့ရှေ့နေဖြစ်သူဗာဒင်ပရိုခိုရော့ဖ်ကသတင်းတော်တွေကိုပြောပါရယ်ကာရာမူဇာကတော့စွပ်စွဲချက်တွေကိုပယ်ချထားပါရယ်ရုရှားခြေဆိုင်တိကျလွတ်လပ်တဲ့ထိတန်းသတင်းဌာနဖြစ်တဲ့မီဒူဇာအွန်လိုင်းသတင်းဌာနရဲ့ထုတ်ဝေသူဟောင်းဖြစ်ပြီးရုရှားစစ်ရောက်ကိုဝေဖန်ပြောဆိုလေးရှိတဲ့အီလီယာခရော့ဆီချစ်ကိုလည်းအလားတူဆွဆွဲချက်တွေနဲ့တရားစွဲထားတယ်လို့ရုရှားသတင်းမီဒီယာတွေကဖော်ပြကြပါတယ်။ယူကရိန်းကိုရုရှားကျူးကျော်တိုက်ခိုက်တဲ့အပေါ်ပြည်တွင်ဝေဖန်သူတွေကိုရုရှားအနာပိုင်တွေကအပြင်းထန်နှိမ်နင်းနေတာမှာအစိုးရကိုအပြင်းထန်ဝေဖန်လေးရှိတဲ့ထင်ရှားသူနှုတ်ဦးလည်းပါလာတာပါ။ဖေဖော်ဝါရီလနောက်ပိုင်းမှာယူကရိန်းကိုရုရှားတပ်တွေကျူးကျော်ဝင်ရောက်ခဲ့ပြီးသိမ်းမကြခင်မှာပဲရုရှားစစ်ပွဲနဲ့ပတ်သက်ပြီးသတင်းမှဖြန့်ချီတယ်လို့ဆိုတော့ကိုရာဇမှုမြောက်တဲ့လူရဲဖြစ်ဥပဒေပြဋ္ဌာန်းခဲ့ပါတယ်။ဒီဥပဒေရပြစ်မှုကျူးလွန်ကြောင်းတရားဝန်ကဆုံးဖြတ်ရင်ထောင်ဒဏ်15နှစ်ထိချမှတ်ခံရနိုင်ပါတယ်။အခုချိန်ထိဆိုရင်ကျူးကျော်စစ်နဲ့ပတ်သက်လို့ဒီဥပဒေရတရားစွဲခဲ့တဲ့အမှုပေါင်း32မှုရှိပြီလို့လူခွင့်ရေးလှုပ်ရှားသူတွေကပြောပါတယ်။ပြင်သစ်သမ္မတရွေးကောက်ပွဲနောက်ဆုံးအကြောအဖြစ်တနင်္လာနေ့မှာပြင်သစ်မဲဆန္ဒရှင်တွေမဲပေးကြမှာဖြစ်ပါတယ်။
လူလူစစ်တမ်းတွေအရလက်ရှိသမ္မတအီမန်နွယ်မက်ခရွန်နဲ့လက်ရဆုံး National Rally Party ကသမ္မတကိုယ်စားလှယ်လောင်းမရွန်လူပန်းတို့အပေါ်ထောက်ခံသူအစိုးရကတိတ်ကြီးမကွာလာပါဘူး။ယူကရိန်းကိုရုရှားကြီးကြော်တိုက်ခိုက်နေခြင်းလို့တဲ့ဒီရွေးကောက်ပွဲမှာလွတ်ပန်းအနိုင်ရမယ်ဆိုရင်ဥရောပတိုက်လုံခြုံရေးပေါ်ကြီးမားတဲ့တက်ရောက်မှုတွေရှိလာနိုင်ပါတယ်။ဗူဒူးနေကလုတ်ခဲ့တဲ့စကားစစ်ထိုးပွဲတွင်သမ္မတအီမန်နွယ်မက်ခရွန်ကမရွန်လူပန်းရဲ့လက်ရဆုံးပါတီနဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့အကြားအထိတ်ဆက်ရှိခဲ့တာတွေကိုအထူးထောက်ပြပြောဆိုခဲ့ပါတယ်။မရွန်လူပန်းရဲ့ National Rally Party ဟာရုရှားဆွေးနွေးဆက်ဆက်ရှိတဲ့ First Czech Russian Bank ကနေချင်းငွေဒေါ်လာ 9.95 သန်းအပါအဝင်ရုရှားနိုင်ငံကနေချင်းငွေအများပြားကို2014ခုနှစ်ကယူခဲ့ဝူးပါတယ်။လူပန်းကတော့ပြင်သစ်ဘဏ်တွေကသူ့ကိုငွေမချေတဲ့အတွက်ရုရှားနိုင်ငံကချေယူခဲ့ရတာလို့ခြေပပါတယ်။ရုရှားနဲ့ပတ်သက်ပြီးလူပန်းရဲ့သဘောထားဟာအနောက်နိုင်ငံတွေကခေါင်းဆောင်အတော်များများနဲ့တိတိတသာကွဲပြားပါတယ်။ယူကရိန်းကိုကျူးကျော်တိုက်ခိုက်တဲ့ပေါ်လူပန်းကပြစ်တင်ရှုတ်ချပေမဲ့သမ္မတပူတင်ကိုယ်တိုင်ကတော့ဝေဖန်ပြောဆိုတာမရှိပါဘူး။လဘန်နိုင်ငံရရင်ရုရှားကိုပူးပေါင်းဆန့်ကျင်တဲ့နောက်နိုင်ငံတွေရဲ့ညီညွတ်မှုစူးစိုးရွားအားနည်းသွားလိမ့်မယ်လို့လေ့လာသူတို့ကခန့်မှန်းထားပါဗျ။စစ်တပ်ကအနာသိယူခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလတရနေ့ကနေဒီနေ့ဧပြီလ22ရက်နေ့ထိဆိုရင်မြန်မာနိုင်ငံတဝန်းစစ်ကောင်စီလက်ချက်ကြောင့်အကြောင်းမျိုးမျိုးနဲ့တည်ဆုံသူအရေအတွက်1982ယောက်ရှိပြီလို့စောင့်ကြည့်မှတ်တမ်းတင်နေတဲ့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း ABB ကထုတ်ပြန်ထားပါဗျ။စစ်ကောင်စီဘက်ကတော့ဒီအရေအတွက်ဟာလုံခြံချက်ကားထားတဲ့အရေအတွက်ဖြစ်တဲ့ဆိုပြီးပယ်ချထားပါတယ်။ဒါပေမဲ့စစ်တပ်နဲ့ရဲကဖမ်းသွားပြီးတဲ့နောက်တည်ဆုံသွားတဲ့သတင်းတွေထွက်နေဆဲဖြစ်ပြီးအဲဒါတွေနဲ့ပတ်သက်လို့တော့စစ်ကောင်စီဘက်ကသတင်းထုတ်ပြန်လို့မရှိပါဘူး။ဒါပေမဲ့လည်းစစ်တပ်သတင်းဘေးလို့ဆွဆွဲခံရသူတွေပြည်ခိုင်ပြိုးပါတီဝင်တွေစာတရားဖြင့်တပ်ဖြတ်ခံရတာတွေရှိရင်တော့သတင်းထုတ်ပြန်လို့ရှိပါတယ်။ဆီယနာဒေမှုကိုစန့်ကျင်ကောက်ွက်တဲ့လူရှောင်းမှုတည်တည်နဲ့ဆက်ဆက်ပြီးဖမ်းဆီးခံရသူစွဲချက်တင်ခံရသူဒါမှမဟုတ်ပြစ်ဒဏ်ချမှတ်ခံရသူပေါင်းက1290ဦးရှိပြီလို့လည်း ABB ထုတ်ပြန်ချက်မှာပါပါတယ်။ဆီယနာဒေမှုစန့်ကျင်ကောက်ွက်တဲ့ငိမ့်ချမ်းတဲ့ဆန္ဒပြပွဲတွေကိုစစ်တပ်နဲ့ရဲကကားနဲ့ဝင်တိုက်ပြီးဖြိုခွဲဖမ်းဆီးတာအပါအဝင်အကြမ်းဖက်နှိမ်နင်းတာတွေဆက်လုပ်နေတဲ့ကြားမှာပဲရန်ကုန်နဲ့တခြားဒေသတို့မှာဆန္ဒပြပွဲတွေကြိုကြားဆိုသလိုဆက်ရှိနေသေးပါပဲ။ဒါအပြင်စစ်ကောင်စီကိုလက်နက်ကန်ခုခံတွန်းလှန်တာတွေမိုင်းနဲ့ခွဲဘုံနဲ့ပြစ်စတဲ့နီလန်တွေနဲ့တိုက်ခိုက်တာတွေလည်းနေ့စဉ်လိုဆက်ရှိနေပါတယ်။အထူးသဖြင့်တော့စကိုင်းတိုင်းမကွေးတိုင်းကယားပြည်နယ်ချင်းပြည်နယ်ကချင်ပြည်နယ်ကရင်ပြည်နယ်စတဲ့ဒေသတွေမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေး PDF အဖွဲ့တွေဒိုင်းဟန်သားလက်နက်ကန်အဖွဲ့တွေကြားတိုက်ခိုက်တာတွေနေ့စဉ်လိုရှိနေပါတယ်ခင်ဗျာ။အတန်ညာဘက်မြန်မာဘာသာအစီအစဉ်တွေကိုညာပိုင်း9နာရီကနေ10နာရီထိလိုင်းထိုမီတာ19 kHz 15953ညာလိုင်းထိုမီတာ25 kHz 11683ညာလိုင်းထိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 15905ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် VOA American အတန်ရဲ့စနေညထိတ်တန့်ရောက်သတင်းတွေကိုကျွန်တော်ဝင်းမင်းဆက်ပြောပြနေပါတယ်။တရုတ်နိုင်ငံစီးပွားအချက်အချာရှန်ဟိုင်းမြို့ကြီးမှာကိုဗစ်ကြောင့်သေဆုံးသူသစ်12ဦးထပ်တိုးလာချိန်မှာဆေးစစ်မှုတွေလည်းအကျယ်ပြန့်လုပ်နေပါတယ်။ COVID-19 ကြောင့်တနေ့ကျက်သားတွေကသေဆုံးသူ12ဦးရှိခဲ့တာကနေမနေ့ကတော့အခုလိုဆက်တက်လာချိန်မှာလူဦးရေ26သန်းရှိတဲ့ဒီရှန်ဟိုင်းမြို့ကြီးမှာနေထိုင်သူတွေကို COVID-19 ဆေးစစ်ပေးနေပါတယ်။မြို့နယ်တွေကတော့ဒီလော့ကဒေါင်းကိုညှင်းငွေနေကြပြီလို့ပြောနေပါတယ်။ရှန်ဟိုင်းမြို့ကိုပြီးခဲ့တဲ့လကုန်ကစပြီးလော့ကဒေါင်းပိတ်ဆို့မှုဆက်ချထားတာကြောင့်လမ်းမပေါ်လူသူကင်းရှင်းနေပြီး PPE ကိုဗစ်ဝတ်စုံတဲ့သူအနည်းငယ်ပဲမော်တော်ဆိုင်ကယ်တွေနဲ့ထောက်ပံ့ပစ္စည်းတွေပါပုံရတဲ့ဘုံတွေကိုတက်ဆောင်သွားလာနေတယ်လို့ Riders သတင်းဌာနကဆိုပါတယ်။ BA2 Omicron မျိုးစိတ်ကွဲသစ်တွေပြီးကူးစက်မှုတွေပြန်များလာတဲ့ရှန်ဟိုင်းမှာမနေ့တုန်းကပဲလက္ခဏာမပြတဲ့ကိုဗစ်ပိုးသစ်တွေ့သူ2000ကျော်ရှိပြီးတနေ့ကျက်သားရင်းတွေတုန်းက15000ကျော်တွေ့ခဲ့တာထက်ပိုးတွေ့သူသစ်ပြန်တက်လာခဲ့ပါတယ်ကိုဗစ်လက္ခဏာပြတဲ့ပိုးတွေ့သူသစ်ကလည်းတနေ့ကျက်သားရင်းတုန်းက1900ကျော်ရှိခဲ့ရကနေမနေ့တောက်ကြနေမှာ2900ကျော်ကိုခုန်တက်လာခဲ့ကြောင်းတရားဝင်စည်းရုံးတွေမှာဖော်ပြထားပါတယ်ခင်ဗျအနောက်နိုင်ငံအင်တာနက်ကုမ္ပဏီကြီးတွေရဲ့အန္တရာယ်ရှိတဲ့ဖော်ပြချက်တွေပေါ်ဥရောပသမဂ္ဂ EU ကသမိုင်းဝင်စည်းကမ်းချမှတ်လိုက်ပါပြီ။ EU နိုင်ငံတွေအနေနဲ့ DSA လို့တူကောက်ခေါ်တဲ့ Digital ဝန်ဆောင်မှုဥပဒေတစ်ကိုဒီနေ့ပြဋ္ဌာန်းလိုက်ပြီး Facebook နာမည်ပြောင်း Meta နဲ့ Google ပါဝင်ဒီကုမ္ပဏီကြီးတွေရဲ့အမုန်းစကားနဲ့လိမ်ပိုင်းမတရားပုံရိပ်တွေပါဝင်တားမြစ်ထားတာတွေဖော်ပြတာကိုအရေးယူတော့မှာပါ။ဒီဥပဒေကို2020ခုနှစ်ထဲကစလုံမန်းခဲ့တာဖြစ်ပြီး
အခုမှဥရောပသမ္မတအုပ်ချုပ်ရေးဘက်ကအရာရှိတွေနဲ့လွှတ်တော်ဘက်ကအမတ်တွေအားလုံးရဲ့သဘောတူချက်ဘရက်ဆယ်ဌာနချုပ်မှနောက်ဆုံးသမိုင်းဝင်ရလိုက်တာပါဒီဥပဒေသေးရတားမြစ်ထားတာတွေကိုအင်တာနက်ဝက်ဘ်ဆိုက်ကနေမဖယ်ရှားပေးတဲ့ကုမ္ပဏီတွေကိုတော့ဒေါ်လာဘီလီယံတွေချီဒဏ်ငွေရိုက်တော်မှာမို့အရင်ဘသူမှဂရုမစိုက်တဲ့ဒီအွန်လိုင်းအင်အားကြီးတွေကိုထိန်းနိုင်တော်မယ်လို့ EU Internet စျေးကွက်ဆိုင်ရာမင်းကြီး Thierry Breton ကဆိုပါတယ်အခုလိုချိုးဖောက်တဲ့ကုမ္ပဏီတွေအနေနဲ့နှစ်စဉ်ဝင်ငွေရဲ့600ခန့်လုံးအထိဒဏ်ငွေချခံရဖို့သတ်မှတ်ပေးထားတဲ့ဒီဥပဒေသေးဟာတကယ်သမိုင်းဝင်ဖြစ်ရပါလို့လဲ EU ကြီးကအဆီလာဖွန်ဒါလီယွန်ကတွစ်တာကနေပြောလိုက်ပါတယ်ခင်ဗျကိုလံဘီယာနိုင်ငံမှာတော့ပြည်တွင်းစစ်ထဲကွန်မြူနစ်ပါတီကလူပေါင်း 4,600 ကျော်ပြန်သက်ခံခဲ့ရတယ်လို့ငြိမ်းချမ်းရေးခုံရုံးကထုတ်ပြန်လိုက်ပါတယ်။1984ခုနှစ်ကနေ2009ခုနှစ်အတွင်းမှာပဲအခုလိုအသက်ခံခဲ့ရတာအပြင်နောက်ထပ်ပါတီဝင် 1,100 ကျော်လည်းပျောက်ဆုံးနေသေးလို့ရာစုနှစ်တဝက်ကြာပဋိပက္ခအတွင်းအဆိုးအဝါဆုံးကျူးလွန်မှုတွေကိုကင်တွယ်နေတဲ့ဒီအထူးခုံရုံးကမနေ့ကထုတ်ပြန်လိုက်တာပါ။အခုလိုတိတ်ကျေးပျောက်ဆုံးခဲ့ရသူတွေဟာ1980ခုနှစ်တွေတုန်းကဖွဲ့စည်းခဲ့တဲ့UP Communist Party လို့တူောက်ခေါ်တဲ့မျိုးချစ်သမဂ္ဂပါတီဝင်တွေဖြစ်ပါတယ်ဒီပါတီကိုအဲ့ဒီအချိန်ကိုလံဘီယာသမ္မတဘယ်လာစီရိုဘတ်တန်ကာက FARC FARC လို့တူောက်ခေါ်တဲ့ကိုလံဘီယာတော်လိုင်းလက်နက်ကန်အင်အားစုနဲ့ငြိမ်းချမ်းရေးလုပ်ဖို့ဖွဲ့စည်းခဲ့တာပါဒါပေမဲ့အခုလိုတစကံဖြစ်သွားရသူတွေကိုအစိုးရတရှိုတွေနဲ့ပြည်သူစစ်တွေကအဓိကတပ်ဖြတ်ခဲ့တာတွေ့ခဲ့ရတယ်လို့ဒီထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ် JEP လို့တူောက်ခေါ်တဲ့ဒီငြိမ်းချမ်းဆိုင်ရာထူခုံရုံးနေနဲ့အခုလိုသေဆုံးသူနဲ့ပျောက်ဆုံးနေသူစုစုပေါင်း 5,900 ကျော်ကိုစစ်ဆေးတွေ့ရှိခဲ့ရမှာပျောက်ဆုံးနေသူတွေကအတင်းထွက်ပြေးတင်းရှောင်ခဲ့ရသူတွေလို့လည်းဒီအစီရင်ခံစာမှာဆက်ဖော်ပြထားပါတယ်ခင်ဗျာ။ဘော့စနီးယားနိုင်ငံကသမိုင်းဝင်မြို့နာမှာ 9.9 အင်အားရှိပေမဲ့ကျယ်ပြန့်တဲ့ငလျင်ကြီးကြောင့်အမျိုးသမီးတူသေဆုံးပြီးအများပြားဒဏ်ရာရခဲ့ပါတယ်။16ရာစုတွေကဆောက်ခဲ့ပြီးအခု UNESCO ရဲ့သမိုင်းဝင်နှစ်စည်းရုံးဝင်တရားဟောင်းကြောင့်နိုင်ငံခြားခီးသွွားများတဲ့မော်စတာမျိုးကြီးနာမှာအသက်28နှစ်အရွယ်မျိုးသမီးကြောက်တုံးပြူကြဒဏ်ရာရခဲ့ပြီးဆေးရုံမှာသေဆုံးခဲ့ရတယ်လို့ဆေးရုံဝန်ထမ်းတွေကဆိုပါတယ်။ဘော့စနီးယားတောင်ပိုင်း၅ခုမြောက်အကြီးဆုံးဒီမျိုးကြီးနာကစတိုလက်ရက်ကသေဆုံးခဲ့သူရဲ့နေအိမ်ပေါ်ကြောက်တုံးပြူကြပြီးမိပြီးနောက်ထပ်မိသားစုဝင်တွေပါဝင်တခြားသူတွေလည်းအလားတူဒဏ်ရာတွေရခဲ့တယ်လို့ဒီဆေးရုံဝန်ထမ်းတွေကဒေသခံမီဒီယာတွေကိုပြောပြခဲ့ပါတယ်။မနေ့ညကလှုပ်ခဲ့တဲ့ဒီငလင်းကြောင့်အိမ်နေရန်တွေပြိုကျပျက်စီးသွားပြီးအဆောက်အဦနဲ့ပိုင်ဆိုင်မှုတွေကဒီမျိုးကြီးနားမှာအပြင်တခြားနေရာတွေမှာလည်းဖြစ်ခဲ့ရမှာလက်ချူပချင်းမျိုးလည်းပါတယ်လို့ဒေသခံအများရှိတွေကဒီဒေသခံမီဒီယာတွေကိုပြောတာကိုကိုကာပြီး AFP သတင်းဌာနကဖော်ပြပါတယ်ခင်ဗျာ။ဌာနကဖော်ပထိုင်တန်းရောက်နိုင်ငံတကာနဲ့ဒေတာရင်းသတင်းတွေကိုကိုကျော်ကျော်သိန်းနဲ့ကိုဝင်းမင်းတို့ကဖျက်ပြပေးခဲ့တာပါအခုဆက်ပြီးတော့တပတ်အတွင်းသတင်းစူးစီးမှုတွေနဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးကြပါမယ်အရင်ဆုံးတော့စနေညရဲ့အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့မြန်မာနိုင်ငံတဝန်းကလူခွင့်ရေးအခြေအနေတွေကိုတင်ဆက်ပေးနေတဲ့ဒုအတန်စီစဉ်ကိုနားဆင်ရမှာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ပဋိပက္ခတန်တွေနဲ့စီးပွားရေးအကျပ်တဲတွေရင်ဆိုင်နေကြရတဲ့သခိုင်းတိုင်းတွေကဒေတာခန့်တွေရဲ့အကြောင်းနားဆင်ရမှာဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ Frontier မြန်မာဝိုင်းတော်သားတွေကစူးစီးတင်ဆက်ပေးထားပါတယ်ရှင်မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းမှာရှိတဲ့လူအခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်အပတ်စဉ် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒီတစ်ပတ်မှာတော့စစ်အာဏာရှင်ကိုစန့်ကျင်တော်လှန်မှုအားကောင်းတဲ့စကိုင်းတိုင်းမှာစစ်တပ်ကရွာလုံးကျွတ်မိရှုဖျက်ဆီးတာတွေအပါအဝင်ပြည်ပခန့်တွေပြင်းထန်နေတာတွေကြောင့်မျိုးဆက်ပေါင်းများစွာမှီခိုအားထားနေရတဲ့စိုက်ပျိုးရေးလုပ်ငန်းတွေလုပ်ကင်လို့မရရှိနေပါဘူးဒီအခြေအနေတွေကြောင့်သူတို့ရဲ့ဘဝတွေဆူဆူဝါးဝါးထိခိုက်ဆုံးရှုံးမှုတွေရှိနေတဲ့အကြောင်းဒေသခံတောင်သူတွေကပြောပြထားပါတယ်ဒီဆောင်မကို Frontier မြန်မာရဲ့သတင်းထောက်တွေကစူးစီးတင်ဆက်ထားတာဖြစ်ပါတယ်ကောက်ဆိုင်တေးသံမြန်မြန်ဆိုင်ဆိုင်နဲ့လေကင်းရခင်းတွေထဲမှာတောင်သူတွေအလုံးလုံးနေကြတဲ့မြင်ကွင်းတွေကစကိုင်းတိုင်းထဲမှာမြင်တွေ့နေကြတမယိုးကြမြင်ကွင်းတွေပါဒီနေ့ပတ်လုံးမအားလဲရအောင်စိုက်ပျိုးရာသီတွေနဲ့လေပတ်နေတဲ့တောင်သူတွေရဲ့ဘဝကရိုရှင်းပါတယ်လေယာရီတဲ့ရုံးကန်လှူရှားကြရင်နေထိုင်ကြတာကဒီဒေသကလူတွေရဲ့ပုံမှန်ဘဝနေထိုင်မှုပုံစံပါပဲဒါပေမဲ့ဒါတွေအလုံးကဖေဗူအာရီ1ရက်နေ့
စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာတော့ပြောင်းလဲကုန်ပါတယ်။စကိုင်းတိုင်းဟာအာဏာသိမ်းမှုကိုစန့်ကျင်တော်လှန်တဲ့အာကောင်းရာဒေသတစ်ခုဖြစ်လာပြီးစစ်တပ်ဘက်ကထိုးစစ်တိုက်ခိုက်မှုတွေလှုံ့ဆော်လာတာကြောင့်ဒေသခံကာကွယ်တပ်ဖွဲ့တွေနဲ့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပါတယ်။အသက်48နှစ်အရွယ်ဦးမြင့်ကစကိုင်းတိုင်းပလဲမြို့နယ်မွေးတုံရွာကတောင်သူတူဦးပါတောင်သူအလုံးနဲ့ကြက်သွန်စပါပဲနှံနေကြရီဆိုင်ရင်သူ့တဘဝလုံးကိုလေယာမြေတွေနှစ်မြုံလောက်ကန်ခဲ့တဲ့သူပါဒါပေမဲ့ဇန်နဝါရီလတုန်းကသူ့ရဲ့ရွာကိုစစ်တပ်ကရုတ်တရက်ဝင်ရောက်လာပြီးရွာလုံးကျွနေပါမီရှို့ဖျက်ဆီးခဲ့လို့ဦးမြင့်အပါဝင်အခြားဒေသခံတောင်သူတွေရဲ့အိမ်တွေတူလောင်သိမ်းဆီးထားတဲ့ရိတ်သိမ်းပြီးစပါနေကြပဲဆတဲ့ကောက်ပဲတီးနံတွေစားနေရိတ်ခါနဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေပြပုံဖြစ်ခဲ့ရပါတယ်အေဂျင်နီ20လောက်ရှိတဲ့ရွာမှာစစ်တပ်ကတရွာလုံးရဲ့သုံးပုံပုံလောက်ကိုမီရှို့ခဲ့တယ်လို့ဦးမြင့်ကပြောပါတယ်။စိုက်ပျိုးရေးကနေကြည့်မယ်လုံနိုင်တယ်။တို့ရွာကခုမီလောင်သုံးချုံသွားတဲ့အိမ်ကြီးက180ရှိတယ်နော်။အဲ့ဒီ180ကတောင်သူအများစုလို့ပြောလို့ရတာပေါ့။ခုအဓိကလေတို့စိုက်တဲ့စစ်တုံးကြီးပေါ့။အဲ့ဒါကသေးဖြန်းရတယ်လေ။သေးဖြန်းပုံတွေရှိတယ်။နောက်ပြီးတော့ရေတင်တော့လည်းစက်တွေရှိတယ်ပေါ့။အဲ့ဒီစက်တွေသေးဖြန်းပုံတွေကလည်းမီရဲကိုပါသွားတဲ့အတွက်ကစိတ်ပြီးတော့မလုံနိုင်ဘူး။မိကိုတလူလူရှိနေစေမွေးတုံရွာဟာစိုက်ပျိုးအလုပ်တွေနဲ့ပြန်လဲထူထောင်ရေးတွေတည်ချမလုပ်နိုင်သေးခင်စစ်တပ်ကစစ်ကြောင်းတွေထတ်ထိုးလာလို့ပြန်ထွက်ပြေးနေကြရတဲ့အခြေအနေပါမိချုပ်ပြီးတဲ့နောက်ပိုင်းမှာအဲ့လိုပဲဖြည်းဖြည်းပြီးပြန်ကြမယ်ဆိုပြီးတော့ငယ်တဲ့လူတွေပြန်မယ်ပေါ့အဲ့လိုပေါ့ရွာကိုလည်းပြန်ကတ်ကြမယ်ဆိုပြီးတော့ပြန်ကြလေးလုံဆဲချီအောင်လည်းလုပ်မယ်ကိုယ်ဆိုင်ခင်းတွေလည်းကိုယ်ပါကိုယ်ပြန်ကြည့်ဆိုင်မယ်ဆိုပြီးတော့ပြန်ကြဘယ်နဲ့ခင်းအဲ့လိုလေးလုပ်ငန်းလေးစတာနဲ့နေနေနာနဲ့အဲ့လိုပဲဟုတ်ကဲ့ရွာနေကုလိုက်နေနဲ့ပြောပြန်ပြေးအဲ့လိုတွေပေါ့ရှောင်းရတာရက်ကအဲ့ဒါတော်တော်ကြာတယ်အကြောက်တရားနဲ့နေကြတော့ဟုတ်တာကလည်းရှိတယ်မဟုတ်တာကလည်းနည်းနည်းပါတာပေါ့ပြောရမယ်ဆိုရင်ဒါမနေ့ကလည်းပြေးရသေးတယ်ဦးလေးတို့ဒီချုပ်ပြီးတဲ့နောက်ကသင်ခေါက်လောက်ရှိပြီဒါမနေ့ကအပါဝင်ပေါ့စကိုင်းနိုင်တဲ့ကတော်လန်ရေးအကောင့်နဲ့ပလဲမြို့နယ်တဲကရွာတရွာကတောင်သူတူဖြစ်တဲ့ဒေါ်ထက်ထက်ကတော့သူ့ရွာမီရှို့မခံရပါပဲအနည်းဝန်းကျင်ကြေးရွာတော်တော်များများကမီရှို့ခံထားလို့ကိုရပါတော့လဲဆိုတော့စိုးရင်ကြောက်စိတ်တွေရှိနေတဲ့အကြောင်းသူကပြောပါတယ်။ကျမတို့ဒီမှာဆိုလို့ရှိရင်ခုဆယ်မြောင်းရှိတယ်။ခုလိုနွေရတီမျိုးမှာခုဆိုလို့ရှိရင်ပမာလိုပြောရလို့ရှိရင်တပေါင်းလပေါ့။တပေါင်းလကုန်ကန်ဒီ3လပိုင်းဆန့်ဆန့်ချင်းကျမတို့နွေပြိုးဆိုပြီးထောင်ရတယ်။အခုဆိုတာလူတွေပြိုးလဲမထောင်ရဲကြတော့ဘူးလေ။တည်ငြိမ်မှုမရှိတဲ့အခါကျတော့တို့ပြိုးထောင်ကောက်ဆိုင်ပြိုးနှုတ်လေးတော့သူတို့လာလို့ရှိရင်ပြေးရရင်ပို့ပြီးတော့အရင်နည်းတွေကလည်းကြောက်အောင်မယ်ပြီးတော့မြေစီတွေကလည်းဝယ်ဖို့ရအခက်ခဲတွေရှိနေတယ်။ကျမတို့အခုဆယ်မြောင်းကရေရှိပေမဲ့နွေသဘာဝမဆိုင်ရဲဘူးဖြစ်နေကြပြီတောင်းသူတွေက။နိုင်ငံကြီးမတည်ငြိမ်တာကဒေသခံတွေရဲ့စိုက်ပျိုးရေးလုပ်ငန်းကိုအမိပြုနေရတဲ့အတမူဝန်ကြောင့်အလုပ်တွေထိခိုက်လာပြီးနောက်ဆက်တွဲကတော့စာဝတ်နေရေးအကျက်တဲတွေကြုံလာရပါတယ်။စာဝတ်နေရေးအတွက်အခုဆိုလို့ရှိရင်စီးတွေမဝယ်နိုင်ကြတော့ဘူး။တချို့စီးလည်းမစားရတော့ဘူး။ဆန်ဆိုလို့ရှိရင်လည်းဒါအကြောက်ကြည့်နေရပြီ။ရှေ့ဆိုလို့ရှိရင်မလွယ်ဘူးပေါ့။အခုတွေသဘာလည်းမဆက်ရဘူးဆိုတော့တိတ်တောင်မှမတွေ့ရဘူး။စိုက်ပင်ဆိုလို့ရှိရင်လည်းသဘာဟာမြေစီမပါဘဲနဲ့ဘလို့မှမရတဲ့အတွက်မြေစီကလည်းမရှိတဲ့အတွက်စိုက်ရင်လည်းအောင်မြင်မှာမဟုတ်ဘူးဆိုတာကြီးဆိုတော့ဒီတိုင်းတိုင်းပဲဒါဘလို့ကျုံဘလို့ဖြတ်တန်းရအောင်မယ်တော့မသိဘူးဒီတိုင်းကြီးဆိုရင်တော့ကျွန်တော်တို့ဘလို့မကိုမလွယ်တော့ဘူးလို့ပြောရမှာအနေထားပဲအာနာသိမိနောက်ဒေသခံတွေမှာအထွေထွေကြက်တဲမှုတွေနဲ့ရင်ဆိုင်နေရပါတယ်ကုန်စည်နှုန်းတွေတရေရေတက်လာပြီး73စီစီတွေနဲ့လေယာလုပ်ငန်းသုံးမြစီမြောစာစီပိုးသက်စီစည်းနှုန်းတွေကြီးမြင့်လာပါတယ်စိုက်ပျိုးစည်းစကကြီးလာပြီးမဲ့တီးနှံကရတဲ့အကျိုးမြတ်ကတော့မရှိသလောက်ပါပဲစစ်ဘေးနဲ့မိဘကြောင့်တီးနှံတွေပျက်စီးဆုံးရှုံးနေရတယ်လို့ဒေတာရင်းစီတင်မာမှုတွေကြောင့်ကုန်သွယ်မှုတွေကလည်းရပ်နေပါတယ်စစ်တပ်ကကုန်သွယ်မှုကိုတင်းကျပ်ထားပြီးအရင်ကတိုင်းသားဒေတာတွေမှာလုပ်ခဲ့တဲ့နမဲကျော်ဖြက်လေးပြက်စစ်စင်ရေးဖြစ်တဲ့သတင်းစီစဉ်မှုငွေကြေးရိက္ခာနဲ့တပ်သားတွေစုဆောင်းတဲ့ဖြတ်တောက်မှုတွေကိုစစ်ရေးတင်းမာတဲ့ဒေတာတွေမှာစစ်တပ်ဘက်ကလုံဆောင်နေတဲ့အကြောင်းရွှေမပင်ချေဆိုင်ဒေတာခံကာကွယ်တပ်ဖွဲ့တစ်ခုဖြစ်တဲ့မြောင်ရမားပြည်သူ့ကာကွယ်တပ်ဖွဲ့ကောင်းဆောင်ကပြောပါဗျာ။အဲ့တော့စစ်ကောင်စီဘက်ကဒီပြည်သူလူထုရဲ့ရိက္ခာတည်၍လမ်းကြောင်းတို့ကုန်ထုတ်ထုတ်လုပ်တဲ့လုပ်ငန်းတို့နောက်ပြီးတော့ဒီဘက်ကပုဂ္ဂိုလ်တွေပေါ့နော်တာစီပိတ်ပင်တာတွေလည်းလုပ်ခဲ့တာရှိပါတယ်ဥမာအဖြစ်ပြောရလို့ရှင်ကျွန်တော်တို့ဒီမျက်နှာဘက်ကလူတွေဟာမောင်ဝါကိုတက်ပြီးတော့ဆံဝယ်မယ်ဆိုလို့ရှင်ဆံဝယ်လို့မရပါဘူးကားပေါ်မှာပါလာတဲ့ဆံကူစစ်ကောင်စီဘက်ကဖမ်းဆီးပြီးတော့တင်းစီလိုက်တဲ့အနေအထားတွေလည်းရှိရပါတယ်ဒီချင်းငွေရဲ့အနောက်ဘက်တကြောလုံးကိုဒီရန်သူစစ်ကောင်စီဘက်ကနေပြီးတော့ဖြတ်လေးပြက်လုပ်ခဲ့တာဆိုလို့ရှင်9လကျော်10လနေပါလောက်ရှိပြီပေါ့နော်အခုချိန်ဒီအောင်ကျွန်တော်တို့မြို့ပြဘက်ကနေပြီးတော့အခြေခံလူဒန်းစားတွေစားတော့ဖို့ရန်အတွက်ဒီရိခါကုံမျိုးစုံတွေကိုတည်ယူဖို့ရန်အတွက်ယနေ့ထီအောင်တည်ယူခွင့်မရခဲ့ပါဘူးစကိုင်းတိုင်းကစိုက်ပျိုးလုပ်ငန်းကိုအဓိကမိခိုအားထားရပြီးစပါပယ်ကြံတဲ့တိနံမျိုးစုံစိုက်ပျိုးနိုင်တဲ့ဒေသဖြစ်ပါတယ်
ဒုတန်ကရရှိထားတဲ့အချက်လက်တွေအရ2018ခုနှစ်ကစကိုင်းတိုင်းဒေသကြီးဟာမြန်မာနိုင်ငံမှာတတိယအများဆုံးစပားစိုက်ပျိုးတဲ့ဒေသဖြစ်ပြီးတော့ AR တိုင်းနဲ့ပဲခူးတိုင်းကတော့ပထမနဲ့ဒုတိယအများဆုံးစိုက်ပျိုးတဲ့ဒေသတွေပါစကိုင်းတိုင်းမှာဧက 1.8 တန်းလောက်စပားစိုက်ပျိုးနိုင်တဲ့ပြင်နိုင်ငံတွင်းကျန်အများဆုံးထုတ်လုပ်တဲ့ဒေသလည်းဖြစ်ပါတယ်ဒါပေမဲ့နိုင်ငံရေးမတည်ငြိမ်မှုနဲ့ဝင်ငွေအကျပ်တဲတွေကြောင့်လာမယ့်နှစ်တွင်စိုက်ပျိုးရေးပြန်လုပ်ဖို့မတည်ကြတဲ့အကြောင်းတောင်သူတွေကဒုအတန်ကိုပြောပြပါတယ်ရောင်ရမပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကောင်းဆောင်ကတော့အဓိကပြဿနာကတော့ဒီဆက်အာနာတိမ်မှုကြောင့်ပူပြီးဆိုးွားသွားတာပေါ့နံပါတ်၄ချက်အနေနဲ့ကတော့ကိုဗစ် line ပေါ့နော်ကိုဗစ်မှာဆိုလို့ရှိရင်လည်းဒီတောင်သူတွေဘဝဟာနလန်မထူနိုင်လောက်အောင်ပြိုလဲသွားတဲ့ဘဝရောက်သွားတာပေါ့နော်ကိုဗစ်ပြီးတဲ့ခါကျတော့အာနာတိမ်မှုပေါ့နော်ဆက်အာနာတိမ်လိုက်တဲ့အချိန်မှာတောင်သူတွေဘဝဟာလုံးဝကိုမြောင်းနေရောက်သွားပြီးကုန်းကောက်စရာမရှိအောင်ဘဝရောက်သွားပြီပေါ့နော်စကိုင်းတိုင်းတွင်တိုက်ပွဲတွေနဲ့နေအိမ်တွေမိရှုခံရမှုကြောင့်ရရဆုံးခွာပြေးနေရတဲ့စစ်ပီးရှောင်းဦးကြီးကအာနာသိမ်းပြီးနောက်ပိုင်းကနေအခု2022ဖေဖော်ဝါရီလအထိစစ်ရှောင်းဦးကြီးတသိန်း2000ကျော်ရှိနေလို့ဘာမာ Human Rights Network ကထုတ်ပြန်ထားပါတယ်။ဒါပြင်စစ်တပ်ကမိရှုဖျက်ဆီးမှုတွေကြောင့်2022မတ်လအထိစကိုင်းကဒေသခံတွေရဲ့နေအိမ်ပေါင်း4800ကျော်မိလောင်ပျက်စီးခဲ့ရတယ်လို့ Data for Myanmar အဖွဲ့ရဲ့စီးရင်ရသိရပါတယ်။စစ်တပ်ကစကိုင်းရဲ့ပါဝင်တနိုင်ငံလုံးမှာပြင်းထန်တဲ့ဖိနှိပ်မှုတွေနဲ့စစ်ရာဇဝတ်မှုတွေကျူးလွန်နေပြီးအခုလိုလှုပ်ရက်တွေကဒေသခံပြည်သူတွေရဲ့စိတ်ပိုင်းဆိုင်ရာထိခိုက်အောင်တမင်လှုပ်ဆောင်နေတာဖြစ်တယ်လို့ဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေးလှုပ်ရှားဆောင်ရွက်မှုကော်မတီကလှုပ်ဆောင်စီရင်ရေးမှုမတ်တင်စာရှင်းလင်းရေးကဒုအတန်းကိုပြောပါရစေ။စကိုင်းတိုင်းဒေသတွေမှာဆိုတလာထဲမှာတင်ဒီအိုးရင်ကပြည်နာအဖြစ်440အိမ်ပေါင်း440နှုံးနဲ့မိရှုဖြက်စီးခံနေရတယ်ရွာတွေတော်တော်တားကထားခံရတယ်ကျွန်တော်စကိုင်းတိုင်းဒေသကအရင်ဆိုရင်ကျွန်တော်တို့ကဒါအညာဒေသဒီလိုမျိုးတော်လန်ပုံကန်နဲ့ဖြစ်ရတဲ့အဲ့လောက်ထိပြင်းပြထန်တာမရှိခဲ့ဘူးဆိုတော့စကိုင်းတိုင်းဒေသကဗမာအများစုနေထိုင်နေဆိုတော့ဒီလိုဒေသတွေမှာခင်းနေလိုက်ခြင်းအဖြစ်ဗမာအများစုရဲ့ဒီတော်လန်စိတ်ဓာတ်ကိုချိုးနိုင်မှုကြိုးစားတာပေါ့နော်သူတို့အကြောက်ဆုံးကအဲဒါဗမာအများစုပုံကန်လာမှာကိုကြောက်တယ်ပေါ့အဲ့တော့စကိုင်းတိုင်းကဒီတော်လန်မှုအားကောင်းဆုံးဖြစ်တော့စကိုင်းတိုင်းကိုသူတို့ကနမူနာအနေနဲ့တော်တော်လေးကိုပြင်းပြင်းထန်ထန်ကင်တွယ်နေတာမြင်ရတယ်ပေါ့နော်အာနာသိမိနောက်ပိုင်းစစ်တပ်ရဲ့ရစက်တဲ့ကျူးလွန်မှုတွေဟာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ဆေးရဆူဝင်မှုတွေဖြစ်ကြောင်းကုလသမဂ္ဂကမကြသေးခင်ကကြေညာခဲ့ပါတယ်စစ်တပ်ဟာအရင်စစ်အာဏာသိမ်းမှုတွေထက်ပိုဆိုးွားတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုလှုပ်ဆောင်နေပြီးကျူးလွန်သူတွေကအပြစ်ပေးအေးအေးယူခံရတာမျိုးမရှိတဲ့အတွက်ဆက်လက်ကျူးလွန်နေကြကြောင်းမတ်တင်စာရှင်းလင်းရေးကပြည့်စွက်ပြောကြားပါရယ်ဘဝရှိရေးမတည်ချာမှုတွေနဲ့အခက်ခဲတွေကြုံတွေ့နေရတဲ့ပလဲမျိုးနယ်မွေ့တုံရွာကဦးမြင့်ကတော့ဒီကာလကရှည်လဲရှည်လောက်တဲ့ရှည်သွားလို့ရှင်တဲ့ပုံလေးတို့တကတော့ကာညှော့မှတ်လို့မရဘူးဘာဖြစ်လာမယ်လို့ကိုပြောလို့မရတာသာတော့ကောသာဒါနိုင်ငံကြီးဦးလေးတို့မှလက်ထက်ရှိတာတော့တပတ်အစာပေါ့နော်ဒါအမှန်ပြောရမယ်ဆိုရင်ဦးလေးတို့ကတာဝန်နေရေးရဲ့အသက်မတည်အောင်ရဲ့အဓိကကျန်တာမျောမှန်းတာပဲပေါ့အသက်မတည်ဘူးဦးလေးတို့တော်တော်ကြီးဆန်မှာဒီတော်လိုင်းတာရှိတာနဲ့ဒီကြောက်ပြောရမယ်ဆိုရင်ဒါသမင်းကိုနတ်မှန်ဖို့ရမလွယ်တော့ဘူးခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျေနပ်မယ်လို့ဒိုးအတန်ဖွဲ့သားတွေကမျှော်လင့်ပါတယ်ဆောင်းမမှာလုံခြုံရေးအခြေအနေတွေကြောင့်နာမည်တချို့ကိုပြောင်းလဲအသုံးပြုထားပါတယ်။ဒိုအတန်တန်လွင့်အစီအစဉ်ကိုဒိုအတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လင်းတဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00ကနေ10:00အတွင်းနဲ့တနင်္ဂနွေနေ့နနက်6:00ကနေ9:00အတွင်းမှာလည်းနားဆင်နိုင်ပါတယ်။ဒီစီစဉ်ကိုအလှရှင်တွေကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Heron Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။ဒို့အတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ Frontier မြန်မာဝိုင်းတော်သားတွေတင်ဆက်ပေးထားတဲ့ဒို့အတန်အစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်။ VOA ကနေစနေညပိုင်းမြန်မာဘာသာအစီအစဉ်တွေကို Washington DC မြို့တော်ကနေည10နာရီထိတိုက်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်။သတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခေတ်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေသမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ဖျားလေးနဲ့တစ်ချက်တောက်ရုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇက်လန်းတွေ one click ခလုတ်တစ်ချက်နှိမ့်ရုံနဲ့ကမ္ဘာရဲ့ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VOA Plus application ကို download ရယူပါ
VOA American တန်ရဲ့စနေညပိုင်းမြန်မာဘာသာအတန်လွင့်အစီအစဉ်တွေကို9နာရီကနေ10နာရီအထိ line to meter 32 kHz 9383ညနဲ့9383ည line to meter 51 kHz 5885 line length meter 190 kHz 1505တို့ကနေအတန်လွင့်ပေးနေတာဖြစ်ပါတယ်အခုဆက်ပြီးထုတ်လွှင့်ပေးမယ့်အစီအစဉ်ဒုတိယပိုင်းမှာတော့တပတ်အတွင်းသတင်းစူးစီးမှုတွေနဲ့အပတ်စဉ်ခဏတွေကိုနားဆင်ရမှာပါအခုအရင်ဆုံးတော့တပတ်အတွင်းသတင်းစူးစီးမှုတွေကိုမတင်ဆက်ပေးခင်စနေညအပတ်စဉ်ခဏဖြစ်တဲ့ဒီမိုကရေစီလူ့အခွင့်အရေးနဲ့ခေတ်ပြိုင်ကမ္ဘာအစီအစဉ်ကိုနားဆင်ရမှာပါဆေးရာဇဝတ်မှုကျူးလွန်သူတွေကိုအရေးယူရေးဟာရှေးကြနာကျင်စွာဖျက်ဆီးရတဲ့ဖြစ်စဉ်တစ်ရပ်ဖြစ်တယ်လို့1992-95ဘော့စနီးယားစစ်ပွဲမှာဆေးရာဇဝတ်မှုကျူးလွန်ခံခဲ့ရပြီးအသက်ရှင်ကျန်ခဲ့သူတွေကယူကရိန်းပြည်သူတွေကိုပြောလိုက်ပါတယ်။ဒါကြောင့်ငြိမ်းချမ်းရေးရရှိဖို့ကိုလည်းမမေ့ကြဖို့တတိပေးလိုက်ပါတယ်။ဒီသတင်းစကားဟာမြန်မာနိုင်ငံနဲ့ရောဆက်စပ်နေပါသလား။ပိုအမျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌဦးခွန်မြင့်ထွန်းနဲ့ဦးတင်မောင်တန်းတို့ကမေးမြန်းဆွေးနွေးထားပါတယ်ရှင်။ဒီမိုကရေစီလူ့ခွင့်ရေးနဲ့ခေတ်ပြိုင်ကမ္ဘာအစီအစဉ်မှာဆွေးနွေးကြတဲ့အကြောင်းအရာတချို့ဟာရွေးကောက်ပွဲမှာငင်းခုန်ကြတဲ့အကြောင်းအရာတွေဖြစ်လာကြပါတယ်။ဩစတြေးလျနိုင်ငံရဲ့ရွေးကောက်ပွဲမှာနိုင်ငံရေးခုလုံခွင့်တောင်းခံလာမဲ့ဒုက္ခတွေတွေအကြောင်းဟာအဓိကအကြောင်းတရားဖြစ်လာတယ်လို့ပြီးခဲ့တဲ့အပတ်ကပဲဆွေးနွေးခဲ့တဲ့ဟီချက်ခေါင်းဘဝချုံတာကိုအများပြည်သူနေရာတွေမှာပိတ်သိမ့်မပိတ်သိမ့်ကလည်းပြည်ထောင်နိုင်ငံတပ်ပရရွေးကောက်ပွဲမှာဆွေးနွေးစရာအကြောင်းအရာဖြစ်နေပါတယ်။ဒီပတ်မှာတော့ယူကရိန်းပြည်သူတွေကိုပြောလိုက်တဲ့ဘော့စနီးယားပြည်သူတွေရဲ့သတင်းစကားအကြောင်းကိုဆွေးနွေးကြပါတယ်။ဆွေးနွေးဖို့ဖိတ်ခေါ်ထားသူကတော့ပိုမျိုးသားဖက်ဒရယ်ကောင်စီ PNFC ရဲ့ဥက္ကဋ္ဌဦးခွန်မြင့်ထွန်းဖြစ်ပါတယ်။ပြည်တော်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC ရဲ့အတွင်းမှုအဖွဲ့ဝင်တစ်ယောက်လည်းဖြစ်ပါတယ်။ဆိုတော့ကျွန်တော်ပထမဦးဆုံးစပြီးအဲဆရာကိုမေးချင်တာကတော့ပေါ့နော်။စောစောကကျွန်တော်တို့ယူကရိန်းပြည်သူတွေကိုသတင်းစကားပါလိုက်တဲ့ဘော့စနီးယားပြည်သူတွေရဲ့သတင်းစကားသတင်းလေးပေါ့နော်ဒီတရားမျှတမှုအနည်းပြောလို့ရှိရင်စစ်ရာဇဝတ်မှုတွေနဲ့လူခွင့်ရေးချုပ်ဖောက်ခဲ့တာတွေကိုကျူးလွန်ခဲ့တဲ့သူတွေကိုအရေးယူဖို့ဆိုတဲ့ကိစ္စကနှစ်ပေါင်းများစွာရှေ့ကြာပြီးနော်နာကျင်စွာဖြတ်သန်းရတဲ့ခရီးစဉ်ကြီးတစ်ခုဖြစ်တယ်အလုပ်သဘောနှစ်ခုရှိတယ်အဲ့တော့ငင်းချိုင်းအလုပ်ကလည်းဟိုလှုပ်ထားမဲ့အလုပ်ဟိုအလုပ်ကလည်းလှုပ်ထားမှာပဲဒါပြင်မဲ့သူရဲ့အလုပ်သဘောတဘောကနှစ်ရှည်ကြတဲ့အတွက်ကြောင့်မလို့ငင်းချမ်းရေးကိုလည်းမေ့မထားဖို့သူတို့ကပြောကျင်တဲ့သဘောပဲအဲ့ဒီသတင်းဆောင်ပါလေးကမြမကြီးချင်းင်းနဲ့ကိုဆက်ဆက်နေတယ်လို့ပြောနိုင်ပါတော့ဆက်ဆက်တယ်ဆိုရင်ဘာဖြစ်ရတွေကြောင့်ဆက်ဆက်တယ်လို့ပြောလို့ရငင်းချမ်းရေးနဲ့တရားမျှတမှုဆိုတာဓာတ်ရိုက်ဆက်ဆက်နေတဲ့ကိစ္စဖြစ်ပါတယ်တရားမျှတမှုကိုအခြေမခံပဲအခြေမခံဘူးဆိုရင်အဲ့ဒီငင်းချမ်းရေးကအတုပါပဲတရားမျှတမှုကိုအခြေခံမှလည်းငင်းချမ်းရေးအစ်စ်ဖြစ်ပါကျွန်တော်ဒီနေ့အခုဒီ290ကြော်ကြာတိုင်းသားတွေကနေပြီးတော့လက်နက်ကင်တွန်လိုင်းရေးပါဝင်နီလန်းပေါင်းစုံနဲ့တွန်လိုင်းရေးကိုဆင်နွှဲတာကျွန်တော်တရားမျှတမှုမရတဲ့အတွက်ဒီကြာကျွန်တော်တို့ဒါတွန်လိုင်းရေးကိုဆင်နွှဲကြရတာဖြစ်ပါတယ်အခုတို့လည်းထုတ်နေတူပေါ့နော်ဒီအခုစစ်ကောင်စီကကျွန်တော်တိုင်းပြည်မှာအာဏာသိမ်းတယ်ဒီတရားအာဏာသိမ်းတဲ့အခါမှာလည်းလူထုကရွေးကောက်တင်မြောက်တဲ့အစိုးရကိုမဲလိန်မှုဆိုတဲ့ဟာအကြောင်းပြနဲ့ဒီလိုမျိုးလုပ်တဲ့အခါကျဒါကတရားမျှတမှုအခြေမခံခဲ့တဲ့အခါမှာကျွန်တော်တိုင်းပြည်ဒီနေ့ဟာပြက်စီးရတာဖြစ်တယ်။ဆိုတော့အခုဒီဘော့စီယာကပြောတာကသူတို့ပြောတဲ့တရားမျှတမှုရှာဖွေတယ်ဆိုတာကဒီတရားစွဲဆိုမှုတွေဆေးရဆိုးမှုတွေကိုတရားခုံရုံးတင်တဲ့အပေါ်မှာဒါကိုအခြေခံပြီးပြောတာဖြစ်တော့ဒါကတော့ရေရှည်ဆောင်ရွက်ကြတဲ့ကိစ္စတရားဖြစ်ပါတယ်။အဲ့တော့အခုလောလတ်လတ်မှာကျွန်တော်တိုင်းပြည်မှာငင်းငန်းရေးကိုတကယ်လူကျင်နေဆိုရင်ကျွန်တော်တို့ဒီတရားမျှတမှုဆိုတဲ့အခြေခံကိုအခြေမခံဘဲနဲ့ကတော့ကျွန်တော်တိုင်းပြည်ငင်းငန်းမရနိုင်ဘူး။တရားမျှတမှုနဲ့ငင်းငန်းရေးကတော့တရရဲ့အချိုးကြတယ်လို့ကျွန်တော်တို့အဲ့ဒီလိုတော့မြင်ပါတယ်ဆရာဆွေးနွေးသွားတဲ့တရားမျှတမှုပေါ့ဆရာเนาะဒီတောင်းကနေကျွန်တော်တို့ပြောရင်တော့တရားမျှတမှုဆိုတာနှစ်မျိုးရှိမှာပေါ့เนาะမှာအပြင်ကျွန်တော်တို့လူနည်းစုတွေရဲ့နိုင်ငံရေးဆိုင်ရာအခွင့်အရေးတွေမရတဲ့တရားမျှတမှုကင်းမဲ့နေတဲ့တရားမျှတမှုတစ်မျိုးရှိပုံမှန်ရေးပါနောက်တစ်ခါစစ်ရာဇဝတ်မှုလို့เนาะနောက်ပြီးလူသားမျိုးနွယ်တရားတုံးပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုလူလာသမကအမနုကအချက်လက်ရှာဖွေနေတဲ့ကိစ္စမျိုးတွေဆိုင်ရာတရားမျှတမှုတစ်ခုရှိနေပေါ့။စောစောကတည်းမှာဘော့စနီးယားပြည်သူတွေကပြောတာကတော့ဒုတိယတရားမျှတမှုမျိုးဆိုနော်။ဆိုတော့ကျွန်တော်တို့ပထမတရားမျှတမှုနိုင်ငံရေးအခွင့်အရေးတောင်းကနေ
ပြောမယ်ဆိုလို့ရှိရင်ငင်းချင်းရင်းနဲ့ပို့ပြီးတော့ဘလို့ဆက်ဆက်လေးအခုကျွန်တော်တို့အမှယူကရိန်းကိုကျွန်တော်တို့ကပြောမယ်ဆိုတော့အခုရုရှားလိုနိုင်ငံကြီးကနေပြီးတော့မှဒါယူကရိန်းလိုနိုင်ငံကိုလက်ဆင့်အားလက်နက်အင်အန်တန်တလုံးနဲ့နိုင်ငံကြီးကနေပြီးတော့မှယူကရိန်းလိုနိုင်ငံတစ်ခုကိုဝင်ပြီးတော့မှအကြောင်းပြချက်ခိုင်ခိုင်လုံလုံမရှိဘဲနဲ့အတင်းအဓမ္မဝင်ရောက်တင်ပိုက်ဒီလိုလုပ်တဲ့ကိစ္စကိုယူကရိန်းကပြန်ပြီးတော့မှဒါခုခံတွန်းလှန်တာဒါခုခံတွန်းလှန်လိမ့်မယ်လို့တော့ဒါကျွန်တော်တို့မထင်ခဲ့တဲ့ကိစ္စတရားဖြစ်ပါတယ်သူနည်းတူပဲကျွန်တော်တို့ဒီစစ်ကောင်စီကနေပြီးတော့မှအခုလိုအာဏာသိမ်းတဲ့ကိစ္စဒါကျွန်တော်တို့လူတို့ရဲ့ရွေးကောက်တင်မြှောက်ထားတာကိုပယ်ဖြတ်ပြီးတော့ဒီအာဏာသိမ်းတဲ့ကိစ္စဆိုနေပဲပြည်သူလူထုကအခုလိုလက်နက်ကင်ပြီးခုခံတော်လှန်တဲ့ဘဝတွေအသက်တွေဆိုရင်ခုခံတော်လှန်တဲ့အဆင့်ထိကိုမျောလင့်ခဲ့တဲ့သူတွေကအနည်းနဲ့များနည်းပါအဲ့တော့အခုတော့ဘာလဲဆိုရင်ယူကရိန်းနဲ့ကျွန်တော်တို့တိုင်းပြည်ရဲ့ဒါကဘာပြည်သူလူထုရဲ့ခံယူချက်တွေကတော့အရင်လိုမဟုတ်တော့ဘူးမတရားမှုတွေကတော့ရတဲ့နီလာနဲ့အဆုံးစွန်ပြီးဒါကျွန်တော်တို့ဒါခုခံတော်လှန်မယ်ဒီဟာဒီပင်လေငင်းငိမ့်တွေထွက်ပေါက်ဖြစ်တယ်ဆိုရင်ခံယူချက်ကိုရောက်လာတယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်။ဒါကြောင့်မို့လို့အခုဒီငញ្ញမ်းရေးလို့ဆိုတဲ့နေရာမှာဒီအင်အားကြီးသူတွေရဲ့ပေးသမျှယူကျွေးသမျှစာပေါ်ဝါနဲ့နေရတာငញ្ញမ်းရေးမဟုတ်တော့မိမိတို့ရဲ့လွတ်လပ်မှုဒန်းတူမှုညီမျှမှုဒီလွတ်လပ်ခြင်းညီမျှခြင်းတရားမျှတခြင်းဆိုတော့လောကပါဠိတရားတွေအခြေခံတဲ့ငញ្ញမ်းရေးမှသာလေငញ្ញမ်းရေးအစ်စ်မှဖြစ်တယ်ဆိုတော့ခံစားချက်ကတော့ကျွန်တော်ထင်တယ်ယူကရိန်းပြည်သူတွေနဲ့ကျွန်တော်တို့ဝါပြည်ပြည်သူလူထုပါဝင်ဒီနေ့ကမ္ဘာပြည်သူတွေရဲ့ဒါခံစားချက်ဒီကျွန်တော်ဒီလိုထင်ပါတယ်။ဟုတ်ကဲ့ဒီလိုခုခံတော်လှန်ရေးတွေကိုကျွန်တော်တို့ဆင်နွှဲနေကြရတဲ့အခါမှာဆွေးနွေးညီနိုင်ရေးကိုပြစ်ပရမယ်ဆိုတဲ့သဘောလား။အဲဆွေးနွေးညီနိုင်ရေးဆိုတဲ့ဟာကတော့ကျွန်တော်တို့ဘယ်လိုတိုင်းပြည်ရဲ့ပြဿနာတွေပဲဖြစ်ဖြစ်ကျွန်တော်တို့ဆွေးနွေးညီနိုင်မှုနဲ့ရတော့အဆုံးသတ်ကြရတာဖြစ်ပါတယ်။သို့တော်လည်းတွေးဆဆွေးနွေးရတဲ့အခါမှာဆွေးနွေးကြရတဲ့အဆင့်တန်းအခြေအနေတွေကတော့စကားပြောမှာဖြစ်ပါတယ်။အခုဆိုရင်ကျွန်တော်တို့ဒါဆွေးနွေးခဲ့တဲ့ကိစ္စရပ်တွေမှာအစစ်တပ်ဘက်ကနေအပါစီယူပြီးတော့မှဒါအမြဲတမ်းလုပ်တယ်ဆိုရင်တော့ဒီဆွေးနွေးပွဲဆိုတာမဖြစ်နိုင်ဘူး။ Tony Duwe စစ်တပ်ဘက်ကနေတကယ်ကျွန်တော်တို့တိုင်းပြည်ကိုဆွေးနွေးရေးနဲ့ဖြစ်ရှင်းကိုဖြစ်စေခြင်းနဲ့ဆိုရင်တော့ Federal ပြည်တော်စုကိုတကယ်ခိုင်ခိုင်မာမာထူထောင်မယ်ဆိုတဲ့ပြတ်သားတဲ့ပေါ့နော်ဒီထင်ရှားတဲ့ပြရုပ်တွေကိုစစ်တပ်ဘက်ကလည်းပြဖို့လို့အသုံးမဟုတ်ဘဲနဲ့ဗိုလ်ချုပ်ခင်ကျွန်းတို့ဆောင်ရွက်ခဲ့တဲ့ကျွန်တော်ပေါင်ကွာ90ဝန်းကျင်ကငင်းငင်းယူကြည့်မယ်ဆိုရင်အလူမှုရေးစီးပွားရေးတွေကြိုက်တဲ့လောက်လောက်ကြနိုင်ငံရေးတော့မဆွေးမွေးဖဲရပြည်တော်စုတည်ဆောက်ရေးဆိုတာမဟုတ်မရှိဘူးနိုင်ငံရေးဖြစ်စဉ်တွေကနေဝေးဝေးနေပြီးတော့ဒါနေကြတဲ့ဘဝမျိုးဆိုရင်တော့တပ်ဟိုအဲ့ဒီတော့တပ်မတော်ကပြောတဲ့အမျိုးသားနိုင်ငံဥဆောင်မှုခံကတော့တပ်မတော်ကပါမယ်ဆိုတော့ဝေပန်းလို့မရတဲ့ခေတ်ကာလမှာတနတ်တန်တွေလည်းမရှိဘူးတိုက်ပွဲတွေလည်းမရှိဘူးအဲ့ဒါငញ្ញမ်းရေးလားပဲကျွန်တော်တို့စောစောကပြောတယ်ကျွန်တော်တို့တိုင်းပြည်မှာလွတ်လပ်မှုတွေရှိရမယ်တန်းတရားမျှတမှုတွေရှိရမယ်လွတ်လပ်တဲ့တရားမျှတမှုမျိုးတွေဟိုအခြေခံတဲ့ငញ្ញမ်းရေးမှသာလေရရှိတည်တတ်ခိုင်မြဲတာဖြစ်ပါတယ်ဒါကြောင့်ဒီငញ្ញမ်းရေးအတိတ်ပဲဖွင့်ဆိုမှုတွေပေါ်မှာမူတည်ပြီးတော့တစ်ဖက်နဲ့တစ်ဖက်ပြုမှုဆက်ဆံမှုတွေလည်းစကားပြောတာဖြစ်ပါတယ်တကယ်လို့အခုဟိုစစ်တပ်ဘက်ကနေပြီးတော့အဲ့ဒီကာလတုန်းကငញ្ញမ်းရေးမျိုးပဲငញ្ញမ်းရေးလို့ပန့်ယူပြီးတော့အခုလိုကျွန်တော်တို့ဒီတိုင်းသားပြည်သူလူထုတရလုံးမို့လေဒီပြည်သူလူထုအပေါ်မှာဒီလိုပဲစိတ်ရင်းအင်အားနဲ့ဒီလိုဖြည့်ဆည်းနှိမ့်ဆက်တာမျိုးကတော့ကျွန်တော်တို့နဲ့ငင်းငင်းမဟုတ်ဘူးအခုဆိုရင်ကျွန်တော်တို့ပြည်သူလူထုရဲ့တန်တိုင်းတန်ချမှုကအင်တန်ပြတ်သားပါတယ်အင်တန်လည်းပဲခိုင်မာကြတယ်အခုဆိုရင်ကျွန်တော်တို့လေရင်တွေနဲ့အမြောက်တွေနဲ့အင်တန်အစမတန်ပါလွန်အင်အားသုံးတဲ့ဟာတွေကိုရလက်နဲ့နဲ့ခုခံနေကြတာလေဒါအတင်ရှားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြင်တဲ့အမြင်ကတော့ငញ្ញမ်းရေးမှာအတူရောင်ရှိတယ်အစ်စ်မှန်ရှိတယ်အဲ့အတူရောင်တဲ့အစ်စ်မှန်ကိုတော့ကျွန်တော်တို့ဟိုဗမာပြည်သူလူထုရောယူကရိန်းပြည်သူတွေရောကမ္ဘာပြည်သူတွေရောတော့ထင်ရှားတည်နေပြီလို့ဒီလိုပြောရမှာဖြစ်ပါတယ်ဟုတ်ကဲ့အာဆီယံကလည်းအလုံးပါဝင်တဲ့ပြည်စုံဆွေးနွေးရေးကနေမှငញ្ញမ်းရေးဖြစ်စဉ်တစ်ခုကိုသွားဖို့ဆိုတော့အစုပြုချက်ကိုပြောခဲ့တယ်အဲ့တော့ငါးချက်ပါတဲ့သဘောတူညီချက်မှာလည်းအဲ့ဒီအချက်တစ်ချက်ပြည်သူဆွေးနွေးဆိုတဲ့အချက်ကအဓိကကြားတဲ့အချက်အနေနဲ့ပါခဲ့တယ်ပေါ့နော်။ဒါပေမဲ့အခုချိန်ထိကြည့်လို့ရှိရင်တပ်မတော်ကသွားနေတဲ့လမ်းကြောင်းကဒေါအောင်ဆန်းစုကြည် NLD ကိုခြံထားပြီးတော့တိုင်းသာလက်နက်ကင်တပ်ဖွဲ့တွေနဲ့တော့ငញ្ញမ်းရေးစကားပြောကောင်းပြောမယ်ဆိုတဲ့လမ်းကြောင်းကိုရှောက်နေတဲ့သဘောရှိတယ်ပေါ့။အဲ့တော့ခုခုမြင်ထွန်းအနေနဲ့ဘယ်လိုမြင်ပါသလဲ။ပထမဆုံးပြောရမယ်ဆိုရင်တော့အာဆီယံရဲ့
ဒီမူငါချက်ကတော့ကျွန်တော်တို့ဘုံအပြည့်လက်တွေ့နိုင်ငံရေးနဲ့တော့လက်တွေ့မကျတဲ့ဖြစ်စဉ်ဖြစ်ပါတယ်။သို့တော်လည်းဘလို့ပဲဖြစ်ဖြစ်ဒီလိုဆွေးနွေးပြင်ဆင်ရေးလမ်းကြောင်းလေးကိုပြောလာတဲ့အပေါ်မှာအာကျွန်တော်တို့ကတန်ကင်းတမန်ကင်းအရာဒါလေးတွေကိုပြောနေရပြီမလို့တကယ်တော့အာဆီယံရဲ့မူငါချက်ကိုအခုအမေရိကန်လိုအစိုးရလိုကလည်းဒါမျိုးတွေကိုထောက်ခံတယ်လုပ်နေတာပေါ့လေ။သို့တော်ကျွန်တော်တို့တိုင်းပြည်တော့လက်တွေ့မကျဘူး။ဘာလို့လက်တွေ့မကျ?ဘာကြောင့်လက်တွေ့မကျလဲဆိုလို့ရှိရင်နိုင်ငံရေးနည်းလမ်းတွေနဲ့ဆွေးနွေးဖြည့်ရှင်းမယ်လို့အခြေခံထားမယ်ဆိုရင်တိုင်းပြည်ကပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နဲ့သမရကြီးဦးဝင်းမြတ်အပါအဝင်ပေါ့လေ။နိုင်ငံရေးကျင်းသားတွေချက်ချင်းထောက်လှုပ်ပြီးအဲ့ဒီလူတွေကိုအလေးနဲ့ထားပြီးတော့သူတို့အပါအဝင်တော့ကျွန်တော်အားလုံးပါဝင်တဲ့ဆွေးနွေးပွဲလုပ်ဖို့လို့အဲ့တော့အခုဒီဒေါန်ဆန်းစုကြည်တို့ဦးဝင်းမြတ်တို့အပါအဝင်နိုင်ငံရေးကျင်းသားတွေလှုပ်ရေးဆိုတာအာဆီယံရဲ့မူငါချက်တွေမှာမပါဘူး။ဒါကြောင့်မို့လို့အာဆီယံရဲ့မူငါချက်တွေကျွန်တော်တို့တိုင်းပြည်အတွက်ကိုလက်တွေ့ကြကြဖြည့်ရှင်းရေးအတွက်တော့တိတ်ပြီးတော့လက်တွေ့ကြမှာတော့မဟုတ်ဘူး။သို့တော်လည်းကျွန်တော်တို့ကတန်ကင်းတမန်ကင်းရတော့ပို့ပြီးတော့လက်တွေ့ကြတဲ့ဆောင်ရွက်ချက်တွေဖြစ်ဖို့တိုက်တွန်းနေရတာပဲရှိပါဟုတ်ကဲ့ဒါဆိုလို့ရှိရင်နောက်ဆုံးမိကုန်းပေါ့နော်ဆရာဥခွန်မြင့်ထွန်းနေတဲ့ဓမ္မညဉ့်ချိုင်းဖြစ်စဉ်အလားလာကိုဆရာဘယ်လိုမြင်ပါလဲ27ရာစုပြည်လုံးကြီးလာကမှာဆိုရင်တော့အပြည်တော်စုသဘောတူစာချုပ်အစိတ်ပိုင်း3ထိကိုရခဲ့တကယ်ပြောရင်တော့အဲ့ပြည်တော်စုသဘောတူစာချုပ်အစိတ်ပိုင်း3ရဆိုပြီးရှိရင်တော့တိုင်းပြည်ဟာနိုင်ငံတည်ငြိမ်မှုတစ်ခုနဲ့ပွားပြီးတော့မှတဖြည်းဖြည်းချင်းပြောင်းလဲနိုင်မယ့်အခြေအနေမျိုးပေါ့အဲ့ဒါတွေကိုဖြစ်ပြီးပြည့်ခဲ့တာကတော့ဒီတမတော်ပါဝင်စစ်ကောင်စီအားဖြစ်ပါတယ်။တနည်းအားဖြင့်ပြောရင်ကျွန်တော်တို့ဒီငញ្ញញဖြစ်စဉ်တွေအကောင့်တွေဖော်တဲ့အခါမှာအကောင့်တွေဖော်တဲ့သူတွေရဲ့တာဝန်ယူမှုတာဝန်ခံမှုကအမှန်စကားပြောပါပြောရမဆိုရင်ကျွန်တော် NCA အခြေခံပြီးဖော်ခဲ့တဲ့အကောင့်တွေဖော်မှုကိုစစ်တပ်ကနေပြီးတော့တာဝန်ယူခဲ့ဦးတာဝန်မခံခဲ့ဘူးထို့နည်းတူတာဝန်ယူတာဝန်မခံတဲ့အပြင်ကို NCA ချိုးဖောက်ပြီးတော့မှအင်အားသုံးပြီးတော့မှအာဏာသိမ်းတာကိုလုပ်ခဲ့အဲ့တော့ကျွန်တော်တို့ဒီနေ့ငញ្ញញရဲ့အလားလာဟာဒီနေ့ဒီတမ်းမတော်ကဒီငញ្ញញဖြစ်စဉ်ဒီပေါ်မှာတောင်းယူမှုတောင်းခံမှုကင်းမဲ့ခဲ့တာဒီအပေါ်မှာမူတည်ပြီးတော့ဆက်ပြီးဘယ်လိုသွားမလဲအဲတကယ်ဟိုငញ្ញញကိုဖြစ်စေခြင်းလဲဆိုရင်เนาะတမ်ရောအနေနဲ့ Federal ပြည်တော်စုတိဆောက်ရေးအတွက်ကိုခိုင်မာတဲ့ပြရုပ်တွေပြဖို့လို့ဥပမာဖြစ်ပြောရရင်တမ်ရောကလာမဲ့နိုင်ငံရေးမှာတမ်ရောကကျွန်တော် Federal ပြည်တော်စုတကယ်ချူတောင်းမယ်ဆိုရင်တမ်ရောဒီတမ်ရောနေရာမှာနေမယ်စစ်တပ်ကစစ်တပ်နေရာမှာနေမယ်အယတကုတ်ကဲ့မှုရဲ့အောက်မှာတမ်ရောကရှိရမယ်ဆိုရင်အချက်မျိုးတွေအားပါဝင်ခိုင်ခိုင်မာမာတော့ဒီလိုပြရုပ်တွေတော့ပြနိုင်ဖို့လို့အဲ့ဒီလိုပြရုပ်တွေပြနိုင်မှုမရှိပဲနဲ့ကျွန်တော်တိုင်းပြည်အတွက်ဒီငញ្ញញရေးဖြစ်စဉ်ဒီလိုအလားလာတော့ဒီလိုနီးလမ်းနဲ့တော့လုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ကဒီအားမှာဒီတရားမျှတမှုနဲ့တည်ငြိမ်မှုရှိဖို့ဆိုလို့ရှိရင်ကျွန်တော်မှန်ကန်တဲ့ဘက်တစ်ဖက်ကနေအနိုင်ရရှိမှလည်းဒီလိုတည်ငြိမ်တဲ့အခြေအနေတရားကိုဖော်ဆောင်နိုင်မှာဖြစ်ပါတယ်သို့ဒီမဟုတ်နှစ်ဖက်စလုံးကတေချာတဲ့ဂတိကိုပြရုပ်တွေခိုင်မာပြပြီးတော့ဆွေးနွေးဖြစ်ရှင်းနိုင်မှာလည်းဖြစ်မှာဖြစ်ပါတယ်။ကြောင့်မလို့ဒီနေ့အချိန်ဒီမှာတော့ကျွန်တော်တို့ဆွေးနွေးဖြစ်ရှင်းနိုင်မဲ့အခြေအနေတွေကတော့အတိုင်းအတာတစ်ခုတည်းတော့ကျွန်တော်တို့လိုအပ်နေမှာဖြစ်ပါတယ်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်ဦးခွန်မြင့်ထွန်းခင်ဗျာ။ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်။ဟုတ်ကဲ့အခုဆွေးနွေးသွားသူကတော့ကျွန်တော်တို့ပို့မျိုးသား Federal Council ရဲ့ဥက္ကဋ္ဌဦးခွန်မြင့်ထွန်းဖြစ်ပါတယ်။ကျွန်တော်ပုံမှန်ပါဒီမှာတန်ဆွေးနွေးတင်ပြပေးခဲ့တဲ့စစ်ရာဇဝတ်မှုငြိမ်းချမ်းရေးနဲ့တရားမျှတမှုအကြောင်းကိုနားဆင်ကြရတာပါရှင်။အခုဆက်ပြီးတော့တပတ်အတွင်းနိုင်ငံတကာသတင်းတွေမတိုင်ခင်ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဖြစ်ထွန်းမှုသတင်းတွေကိုအရင်ဆုံးပြပြပေးကြပါရစေ။မြန်မာနိုင်ငံမှာနိုင်ငံသားငွေလဲလှယ်မှုဆိုင်ရာကန့်သတ်ချက်ကင်းလွန်ခွင့်စီရင်စစ်ကောင်စီထုတ်ပြန်လိုက်ပါရစေ။စစ်ကောင်စီကဖမ်းဆီးထိန်းသိမ်းထားတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကမြန်မာပြည်သူပြည်သားတွေစီးလုံးညီညွတ်မှုမှုရှိကြဖို့စကားအပကြောင့်တရင်ထွက်လာပါတယ်စစ်ပွဲတွေကြောင့်နေရက်စွတ်ကထွက်ပြေးနေရတဲ့ပြည်သူတွေလည်းလေတံမိုးတံနဲ့ထပ်ပြီးကြုံနေကြရပါတယ်ဒီလိုထိတ်တန့်ရောက်တပတ်အတွင်းမြန်မာတရင်တွေကိုနန်းလောင်နဲ့ကိုဝင်းခမောင်တို့ကပြောပြပေးပါမယ်ရှင်မြန်မာနိုင်ငံထဲကနိုင်ငံခြားငွေလက်ခံရရှိသူတွေအနေနဲ့တရက်အတွင်းမြန်မာကျပ်ငွေနဲ့လဲရမယ်ဆိုတဲ့ဗဟုပန်ရဲ့သတ်မှတ်ချက်ကနေကင်းလွတ်ခွင့်ရှိတဲ့ကုမ္ပဏီတွေနဲ့အဖွဲ့အစည်းတွေထက်မှနိုင်ငံခြားကလာရောက်ရင်းနှီးမြှုပ်နှံထားသူတွေတန်ယုံတွေကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ NGO အဖွဲ့အစည်းတွေပါဝင်ပါတယ်။ဧပြီလ3ရက်နေ့ကဗဟိုဘဏ်ကထုတ်ပြန်လိုက်တဲ့နိုင်ငံခြားငွေလဲလှယ်မှုဆိုင်ရာအသေးစိတ်စီမင်းစည်းကမ်းတွေကိုဆက်ပြီးတော့ရေးဆွဲနေတယ်လို့စစ်ကောင်စီကရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဦးအောင်နိုင်ဦးကဧပြီလ23ရက်နေ့အစည်းအဝေးမှာပြောကြားခဲ့တယ်လို့ AP သတင်းတရမှာရေးပါတယ်။ဒီလိုကွင်းလွတ်ခွင့်ရမဲ့နိုင်ငံခြားကုမ္ပဏီတွေနဲ့အဖွဲ့အစည်းတွေထက်မှတိလဝအထူးစီးပွားရေးဆောင်ကစီးပွားရေးလုပ်ငန်းတွေလည်းပါဝင်တယ်လို့ဆိုပါတယ်။
ထိုကနေ့မြန်မာကျန်ငွေလဲလှယ်ရမှာကျန်ငွေတန်ဖိုးနှစ်ထောင်ကျော်အထိရောက်လာတာကိုထိန်းချုပ်နိုင်မှုအတွက်ဘဟုဘာငါအဲ့ဒီကန့်သက်ချက်တွေကိုထုတ်ပြန်လိုက်တာဖြစ်တယ်လို့ဦးအောင်နိုင်ဦးရဲ့ပြောကြားချက်ကိုကိုကပြီးအေပီတရေမှာရေးပါတယ်။ဧပြီလ3ရက်နေ့ကထုတ်ပြန်တဲ့ကြေညာချက်မှာတော့တော်တော်လာကိုထောင်800ကျန်နဲ့လဲလှယ်ဖို့ဘဟုဘာငါတတ်မှတ်ခဲ့တာပါ။ ဈေးကွက်ပေါက်ဈေးတဲ့ရှော့ပြီးတော့တတ်မှတ်ထားတဲ့ငွေလဲနှုန်းနဲ့အဲ့ဒီလိုနိုင်ငံခြားငွေပြန်သွင်းရမယ်ဥပဒေတစ်ကြောင်မြန်မာနိုင်ငံနဲ့နိုင်ငံခြားငွေသုံးဆွဲလက်ပတ်မှုကိုပြင်းပြထားတာတိကျသွားစေလိမ့်မယ်လို့အမေရိကန်ဘရစ်တင်ပြင်သစ်ဩစတြေးလျနဲ့တခြားကုန်သွယ်ကြီးများအတင်တွေကထုတ်ပြန်ခဲ့ကြသလိုဂျပန်စင်ကာပူစတဲ့မြန်မာနိုင်ငံမှာအများအပြားရင်းနှီးမြှုပ်နှံထားကြတဲ့နို
ပြည်ပကုမ္ပဏီအတော်များများနိုင်ငံတွင်းကနေထွက်ခွာသွားကြပြီးတဲ့နောက်စစ်ကောင်စီအနေနဲ့နိုင်ငံတွင်းငွေပြက်လာမှုနဲ့ရင်ဆိုင်နေရတဲ့ဆိုတော့ပြောဆိုမှုတွေလည်းထွက်ပေါ်လာနေတာဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးနောက်ပိုင်းမတည်မငြိမ်အခြေအနေတွေကြောင့်အမေရိကန်စေတနာဝန်ထမ်းအဖွဲ့ Peace Corps ရဲ့လုပ်ငန်းတွေရပ်ဆိုင်းတော့မှာဖြစ်ပါတယ်မြန်မာနိုင်ငံမှာမတည်ငြိမ်မှုတွေစူပူမှုတွေနဲ့လက်နက်ကိုင်ပဋိပက္ခတွေဆက်လက်ပေါ်ပေါက်နေပြီးစေတနာဝန်ထမ်းတွေဘေးရန်ရဲ့ကင်းကင်းအလုပ်လုပ်နိုင်မှာမဟုတ်တာကြောင့်လုပ်ငန်းတွေရပ်ဆိုင်းရမှာဖြစ်ကြောင်း Peace Corps အမှုဆောင်အရာရှိချုပ် Carol Span က April 17ရက်နေ့ကကြေညာချက်ထုတ်ပြန်ပြောဆိုလိုက်တာပါPeace Corps စေတနာဝန်ထမ်းတွေမြန်မာနိုင်ငံမှာလုပ်ငန်းတွေမလုပ်နိုင်ပေမဲ့ကမ္ဘာတစ်လောကကျန်းမာရေးနဲ့လုံခြုံရေးအတွက်စိတ်ချရတဲ့နေရာတွေမှာလုပ်လုပ်ကြရမှာဖြစ်ကြောင်းနဲ့တစ်ချိန်ချင်းမြန်မာနိုင်ငံမှာအခြေအနေတွေပြန်ကောင်းမွန်လာရင်တော့လုပ်ငန်းတွေပြန်ဆောက်မှာဖြစ်ကြောင်းလည်းပြောပါတယ် Peace Corps အဖွဲ့ဟာမြန်မာနိုင်ငံမှာ2016ခုနှစ်ကစပြီးလုပ်ငန်းတွေစတင်ခဲ့ရမှာကိုဗစ်ကာယောဂါကြောင့်လုပ်ငန်းတွေရပ်နားခဲ့ရတဲ့2020ပြည့်မတ်လအထိအင်္ဂလိပ်စာသင်ကြားပို့ချပေးဖို့စေတနာဝန်ထမ်း89ယောက်ဆေးလုထားတာဖြစ်ပါတယ် Peace Corps စေတနာဝန်ထမ်းအဖွဲ့ကြီးကိုနိုင်ငံတကာမှာရှိတဲ့လူမှုအတိုင်းဝိုင်းတွေအတွင်းအကူအညီပေးဖို့အတွက် 1962 ခုနှစ်မှာအမေရိကန်သမ္မတ John F. Kennedy ကဖွဲ့စည်းပေးခဲ့တာပါအဲ့ဒီချိန်ကစပြီးနိုင်ငံပေါင်း142နိုင်ငံကိုစေတနာဝန်ထမ်းပေါင်း 24,000 ကျော်တာဝန်ထမ်းဆောင်ဖို့ဆေးလုပေးနေတာဖြစ်ပါတယ်မြန်မာစစ်ကောင်စီကဖမ်းဆီးထိန်းသိမ်းထားတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကမြန်မာပြည်သူပြည်သားတွေစီလုံးညီညွတ်ကြဖို့သတင်းစကားပလိုက်ကြောင်းနီးစပ်သူတွေကိုကူကားပြီးတော့ Reuters သတင်းတရမှာဖော်ပြထားပါတယ်။တဟာစစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်းဖမ်းဆီးထိန်းသိမ်းထားတဲ့ဒေါက်အောင်ဆန်းစုကြည်စီကရှာရှာပပကြားတဲ့သတင်းစကားလည်းဖြစ်ပါတယ်။နိုင်ငံတော်လျှော့ချက်အဝရချိုးဖောက်မှုဆွဲချက်အပြင်အကျင့်ပြတ်ချဆမှုဆွဲချက်အတော်များများနဲ့ပါတရားရင်ဆိုင်နေရတဲ့ဒေါက်အောင်ဆန်းစုကြည်အနေနဲ့ထောင်နဲ့အနှစ်150ကျော်အထိအမြင့်ဆုံးပြစ်ဒဏ်ချမှတ်နိုင်တဲ့ဆွဲချက်တွေနဲ့တရားရင်ဆိုင်နေရတာပါ။ပြည်သူတွေစီလုံးညီညွတ်ကြဖို့ပူပူလင်းလင်းပြောဆိုကြဖို့မတူညီတဲ့အမြင့်တဘောသားတွေကိုလည်းစိတ်ရှည်တီကံစွာဆွေးနွေးကြဖို့သတင်းစကားပလိုက်တယ်လို့နာမည်မဖော်လို့တဲ့အဲ့ဒီသတင်းရင်းမြစ်ကိုကောက်ပြီးတော့ရိုက်တာသတင်းမှရေးသားထားတာပါ။ဒေါက်အောင်ဆန်းစုကြည်ရင်ဆိုင်နေရတဲ့တရားရေးရာကိစ္စရပ်တွေကိုပြောဆိုရမျိုးမလုပ်ဖို့စစ်ကောင်စီကတားမြစ်ထားတာပါစီလုံးညီညွတ်မှုရှိကြပါဆိုပြီးဒေါက်အောင်ဆန်းစုကြည်ဘာကြောင့်တိုက်တွန်းတာလဲဆိုတာအသေးစိတ်မပြောပေမဲ့လည်းစစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးဖို့ပြောတာမဟုတ်ဘူးလို့လည်းအဲ့ဒီသတင်းရင်းမြစ်ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်လို့မှတ်ချက်ပေးဖို့စစ်ကောင်စီပြောခွင့်ရသူကိုရိုက်တာသတင်းထံကဆက်သွေးခဲ့ပေမဲ့အကြောင်းပြန်ကြားချက်မရှိဘူးလို့လည်းဖော်ပြထားပါတယ်မနေ့ကဆင်အာနာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံဒေသတော်တော်များများမှာတိုင်းဒေသလက်နက်ကိုင်တွေနဲ့ရောဒေသခံကာကွယ်ရေးတပ်ဖွဲ့တွေနဲ့ပါစစ်ကောင်စီတပ်ဖွဲ့တွေတိုက်ပွဲမရက်သေးသလိုကိုပိုင်အုပ်ချုပ်တဲ့ဒေသတွေဖြစ်ကြီးညာလာတဲ့ဒေသတချို့လည်းရှိလာပါတယ်။ကရင်ပြည်နယ်နဲ့မွန်ပြည်နယ်ထဲမှာလည်းစစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားလူမျိုးရေးတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေမကြာခဏဆိုလိုတိုက်ပွဲတွေရှိနေတယ်လို့ KNU ကထုတ်ပြန်ထားပါတယ်။KNU တပ်မှ1ထိန်းချုပ်ရာနေရာတွေမှာဧပြီလအတွင်းတိုက်ပွဲ5ကြိမ်ထက်မနည်းဖြစ်ခဲ့ပြီးစစ်ကောင်စီတပ်တွေကတော့အခုရက်ပိုင်းမှာပဲဒေသခံရွာတွေဘက်လက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ KNU ကပြောဆိုပါတယ်။စီရေးတင်းမာနေတဲ့မကွေးတိုင်းစကိုင်းတိုင်းဘက်မှာလည်းစစ်တပ်ရဲ့နေပြည်တော်ရှင်းလင်းမှုကြောင့်ရွာတွေဆက်ပြီးမီးရှို့ခံနေရတယ်လို့ဒေသခံတွေကဆိုပါတယ်။ဧပြီလ18ရက်နေ့ညကအဖြစ်အပျက်ကိုကိုယ်တိုင်ကြုံခဲ့ရတဲ့ရွာခံတယောက်ကအခုလိုပြောပါတယ်။ကျွန်တော်တို့ညကတော့ခွာလာပြီးခွဲမှာစပြီးတော့စစ်ကောင်စီတပ်ကကျွန်တော်အနောက်ကနေစကြောထိုးပြီးပြန်လာရည်လားကျွန်တော်ရွာဝင်ပြီးတော့မှစရရချင်းနဲ့ကျွန်တော်တို့မီးဆို့သွားတယ်ခင်ဗျာအစွန်းစစ်ဆုံးနေတော့ပါခင်ဗျာကျွန်တော်တို့ကတို့ဝင်တဲ့ရွာတိုင်းကိုမီးဆို့နေတာဆိုတော့ကျွန်တော်တို့ရွာတွေကတို့အိမ်ကိုစကြောထိုးလိုက်ဆိုတော့ဒီလိုကျွန်တော်တို့ကပြည်သူတွေကတော့ရှောင်နေရတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အနီးကပ်ရှိတဲ့နေရာကနေကဘာတနေရာနေမှာကျွန်တော်တို့ဝင်လာတဲ့လမ်းကိုချောင်းကြည့်နေတော့တို့ရွာဝင်ခြင်းကိုတော့တောက်တန်းပြီးတော့မှရွာတွေပြက်ပြေးခန်းတယ်အိမ်ကြီးလိုက်မှုရတယ်မင်းမပြေတော့မီးဆို့သွားပါတယ်။ညတော့ကလည်းကျွန်တော်တို့သူတို့ရွာမှာတော့နေပြီးတော့မှချက်ပြေးဖမ်းပြီးတော့မှချက်ပြေးဝတ်တွေကိုဖမ်းပြီးတော့မှချက်ပြေးဆွတ်တော့ပြီးတော့မှနေတယ်။နေပြီးတော့မီးဆို့တယ်ဆိုပြီးတော့ကမနေ့ကျတော့လည်းကျွန်တော်တို့ကျန်တဲ့အိမ်တွေကိုထပ်ဆိုးပြီးတော့မှဖတ်တော့တယ်ခင်ဗျ။ဒီတော့ညတော့ညပိုင်းဝန်းဆိုးနေတော့ကျွန်တော်တို့သူတို့ဆိုးပြီးတော့မှထတော့ကျွန်တော်တို့
ဝင်လို့ရတော့ဝင်ပြီးညင်းနေအဲညင်းလို့ရတဲ့ငင်းလာတော့ရတဲ့အိမ်ကိုလည်းတို့ကမနေ့ကျတော့ခါပြန်ဆိုးလာတယ်ခင်ဗျာစစ်ပွဲတွေကြောင့်ဒေတာပေါင်းစုံမှာဘေးလွယာထွက်ပြေးနေရတဲ့သူတွေလည်းအိမ်မပြန်နိုင်သေးပဲစားနပ်ရိက္ခာ၊ဆေးဝါးစသဖြင့်အကူအညီမျိုးစုံလိုအပ်နေချိန်မှာလေပြင်းတိုက်ပြီးမိုးတဲထန်လို့ဒုက္ခသည်စခန်းယာယီတဲအိမ်တွေပျက်စီးခဲ့ရပါတယ်။ချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းနဲ့စကိုင်းတိုင်းတွေကယာယီဒုက္ခသည်စခန်းတွေမှာလေနဲ့မိုးတံကြောင့်တဲအိမ်တွေပျက်စီးပြီးအခက်အခဲကြုံနေကြရပါတယ်။ရခိုင်ပြည်နယ်တွေကမြောက်ဦးကြောက်တော်အပါဝင်မြို့နယ်တို့မှာလေပြင်းတိုက်ခတ်မိုးတဲထန်စွာရွာတဲ့အတွက်ပြည်တွင်းဒုက္ခသည်စခန်းအခု40ကယာယီတဲအိမ်300ထက်မနည်းပျက်စီးသွားတယ်လို့ရခိုင်တိုင်းရင်းသားမျိုးနွယ်များအစည်းအရုံး REC ကပြောပါတယ်။နေအိမ်တွေပျက်စီးသွားတဲ့အတွက်ဒုက္ခသည်တွေအတွက်နေစရာအခက်အခဲနဲ့ကြုံနေရပြီးတဲအိမ်တွေပြန်လည်တည်ဆောက်ဖို့အတွက်လည်းအကူအညီတွေလိုအပ်နေကြတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။CDM အကြမ်းမဖက်အာဏာဖီဆိုင်ရင်လှုပ်ရှားမှုမှာပါဝင်ခဲ့ပြီးတော့ဖမ်းဆီးခံရတဲ့ကြမ္မာရေးဝန်ကြီးဌာနအကြီးအကဲအရာရှိနှစ်ဦးကိုမြန်မာစစ်ကောင်စီကအာဂရိလိုက်စားမှုဆွဲချက်နဲ့မန္တလေးတရားရုံးတစ်ခုကထောင်သန်းတွေအတိအကျချမှတ်လိုက်ပါတယ်။ကိုဗစ်ကာကွယ်ဆီတိုလုပ်ငန်းတွေမှာဗန္ဒာငွေဆုံးရှုံးနှင်လာခဲ့တဲ့ဆိုပြီးတော့အာဂရိလိုက်စားမှုဆွဲချက်နဲ့ကြမ္မာရေးဝန်ကြီးဌာနတိုးချဲ့ကာကွယ်ဆီတိုလုပ်ငန်းစီမံချက်မန်နေဂျာဒေါက်တာထထာလင်းကိုဧပြီလ20ရက်နေ့မှာထောင်သန်း3နှစ်နဲ့ကျမရေဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာဆိုးဦးကိုတော့ထောင်နန်းသနစ်စီအမိန့်ချမှတ်ခဲ့တယ်လို့မြန်မာစစ်ကောင်စီကထုတ်ပြန်ပါတယ်။ကုလသမဂ္ဂကထောက်ပံ့ထားတဲ့ကိုဗစ်ကာကွယ်ဆေးရမုံငွေကြီးထဲကလက်ကျန်ငွေတွေကို UNICEF ကုလသမဂ္ဂကလေးများရမုံငွေအဖွဲ့ကိုပြန်လည်လွှဲပေးခဲ့တဲ့ဒေါက်တာထထာလင်းကိုငွေကြေးထိန်းသိမ်းဖို့ပြက်ကွက်ခဲ့တဲ့အတွက်ဆိုပြီးတော့အရေးယူခဲ့တာပါ။ဒေါက်တာဆိုးဦးကိုတော့အဲ့ဒီငွေတွေကိုကြီးကြပ်ဖို့ပြက်ကွက်မှုနဲ့အရေးယူခဲ့တာဖြစ်ပါတယ်။တမရောတင်းမှန်ပြန်ကြရရဲ့ပြီးခဲ့တဲ့ထုတ်ပြန်ချက်အရတော့ဒေါက်တာထထာလင်းဟာတိုးချဲ့ကာကွယ်စီတို့လုပ်ငန်းလက်ကျန်ငွေ162တန်းနီးပါးကိုငွေစင်းမရှင်မနဲ့ CDM အကြမ်းဖက်အာဏာဖီဆိုင်ရဲ့လှုပ်ရှားမှုမှာပါဝင်ခဲ့တဲ့အပြင်အမျိုးသားညီညွတ်ရေးအစိုးရ NUG ကျမရေးဝန်ကြီးဒေါက်တာစောဝေဆိုးနဲ့ဆက်သွယ်ဆောင်ရွက်ခဲ့တယ်လို့စွပ်စွဲဖော်ပြခဲ့ပါတယ်။2023ခုနှစ်ဖေဖော်ဝါရီလ20ရက်နေ့ကသူကိုယ်ပိုင်လူမှုကွန်ရက်ပေါ်ကဖော်ပြချက်မှာတော့ကာကွယ်ဆေးဝယ်ယူထားတဲ့ကိစ္စအသေးစိတ်ကိုတက်သေးတွင်နဲ့တကွကျမရေးနဲ့အားကစားဝန်ကြီးဌာနကိုပေးပို့ပြီးဖြစ်တယ်လို့ဒေါက်တာထထာလင်းကဖော်ပြခဲ့ပါတယ်။NUG ဝန်ကြီးဒေါက်တာဇော်ဝေဆိုးနဲ့ဆက်သွယ်ခဲ့တဲ့ဆိုတဲ့ဆွဲချက်နဲ့ပတ်သက်လို့အမှုစီရင်ခြင်းရှိမရှိမြန်မာစစ်ကောင်စီထုတ်ပြန်ချက်မှာမပါရှိပါဘူး။နိုင်ငံတော်ကြီးညိုပြတ်အောင်ပြုလုပ်မှုအပါအဝင်ဆွဲချက်၃ချက်နဲ့တရားရှင်ဆိုင်နေရတဲ့ VOA မြန်မာပိုင်းရဲ့ပင်တိုင်းဆောင်းပါးရှင်ဦးစီတူအောင်မြင့်အမှုတွေကိုစတင်ကြားနာစစ်ဆေးနေပြီလို့သူရှိနေကပြောပါတယ်။ဦးစီတူအောင်မြင့်နဲ့ BBC Media Action ရဲ့ခန်းစားကြည့်အစီအစဉ်တင်ဆက်သူမတ်ထထခိုင်တို့ကိုဗဟန်းမြို့နယ်ရွှေကုံရိတ်မှွန်အင်ယာတိုက်ခန်းတစ်ခုမှာ2022ခုနှစ်ဩဂုတ်လ15ရက်နေ့ကဖမ်းဆီးသွားတာပါလောလောဆယ်အင်းစိန်ချင်းထောင်မှာဖမ်းဆီးခံထားရတဲ့ဦးစီသူအောင်မြင့်ဟာကျမ်းမာရေးအတွက်လိုအပ်တဲ့ဆေးကြောဖို့တောင်အခက်အခဲဖြစ်နေတယ်လို့သူရှင်းနေကဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်း VOA သတင်းဌာနနဲ့ Frontier မြန်မာသတင်းဌာနတွေကတဆင့်ဦးစီသူအောင်မြင့်ဟာတပ်မတော်နဲ့စစ်ကောင်စီပေါ်ဝေဖန်ဆန့်ကျင်တိုက်ခိုက်တဲ့သတင်းဆောင်မတွေရေးသားပေးပို့ခဲ့တဲ့အတွက်ဆိုပြီးဖမ်းဆီးထိန်းသိမ်းလိုက်တာဖြစ်ကြောင်းစစ်တပ်ဘက်ကသတင်းထုတ်ပြန်ထားပါတယ် VOA မြန်မာပိုင်းဌာနမှူးဦးတန်းလွင်ထွန်းကတော့VOA အတွက်ဦးစီသူအောင်မြင့်ရေးသားပေးပို့တဲ့သတင်းဆောင်မတွေဟာအချက်လက်အခြေခံရေးသားထားတာတွေပဲဖြစ်ပြီး VOA ကိုသတင်းဆောင်မရေးသားပေးပို့လို့ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းနေဆိုရင်တော့သတင်းသမားတယောက်ကိုမတရားဖမ်းဆီးတာပဲဖြစ်တဲ့အကြောင်းမှန်မှန်ကန်ကန်ထောက်ပြရေးသားနေတဲ့သတင်းသမားတွေကတဆင့်စစ်ကောင်စီအနေနဲ့ပြည်သူတွေကြားကအတန်ကိုတိအောင်နားထောင်ဖို့ဆိုတာလိုအပ်လိမ့်မယ်လို့အာဏာပိုင်တွေကိုပြောခဲ့ပြီးဦးစီသူအောင်မြင့်ကိုအမြန်ဆုံးလွတ်ပေးဖို့တောင်းဆိုထားပါတယ်မထထခိုင်ဟာလေမတရားအသိဆက်သွယ်မှုဆွဲချက်နဲ့တရားရှင်ဆိုင်နေရတာပါလောလောဆယ်ဖမ်းဆီးခံထားတဲ့တရင်သမားတွေကအလွတ်တန်းတရင်တော့ကိုစိုးရစာထုံကိုလည်းအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်52ကကြီးနဲ့တရားဆွဲလိုက်တယ်လို့သူနဲ့နှီးဆက်သူကပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းခဲ့တဲ့2022ခုဖေဖော်ဝါရီ1ရက်နေ့ကစပြီးဒီကနေ့ထိစစ်ကောင်စီကဖမ်းဆီးခဲ့တဲ့တရင်သမားပေါင်းအယောက်100နီးပါးရှိခဲ့ပြီးတချို့ပြန်လုခဲ့ပါတယ်မြန်မာတိုင်းနိုင်ငံလုံးမှာလောလောဆယ်ဖမ်းဆီးခံထားရတဲ့တရင်သမားပေါင်း80ဝန်းကျင်ရှိပါတယ်။တရင်သမားတွေကအများဆုံးတရားစွဲခံထားရတာကတော့တပ်မတော်ကိုအကြီးညိုပြက်စီမှုဥပဒေပုံမှန် 905 ကကြီးနဲ့ဖြစ်ပြီးဆက်သွယ်ရေးဥပဒေပုံမှန်အပြင်နှိရှေထောင်ချနိုင်တဲ့မတရားအသိဆက်သွယ်တဲ့ဥပဒေပုံမှန်နိုင်ငံတော်အကြီးညိုပြက်အောင်ပြုလုပ်မှုလို့လည်းပါတရားစွဲဆိုတာတွေလှုပ်လာခဲ့ပါတယ်။
Di lo Myanmar naingan ne patat de tabat twin thirin ni go nan law ne goin khan maung no pyo pya pe twar ba. Aku sat pi Russia tai chin pit thong san tat aw myin ne thirin a ba win tabat twin thait tan yaung naingan daga thirin ni go pyo pya pe chin mar de. Samu thait thi naingan 20 ye ban nai win ji mya a si we ma Russia go san chin ne a ni ne American ne tacha ko sale re khan ma ga ni tha thwat twa khe ba de. India naingan ma covid ku sat mu re pyan to la de atwa ma phet ma ni na khaw si tat ya me si kan go pyan cha ma lai ba de. Di lo tabat twin thait tan yaung naingan daga thirin ni go ma yi tan sin ga sat pi pyo pya pe ba ma shin. Ukraine တပ်ဖွဲ့တွေနောက်ဆုံးခြေကုပ်ယူထားတဲ့ Mariupol ပို့မြို့ကတမနီစစ်ရုံရှိရာကို Russia တပ်ဖွဲ့တွေဝင်မတိုက်ဖို့သမ္မတ Vladimir Putin ကဒီဇင်ဘာနောက်ပိုင်းမှာညွှန်ကြားလိုက်ပါတယ်။အဲ့ဒီအများရဲ့အတွက်ဒီစစ်ရုံကို Russia တပ်တွေဝင်တိုက်မဲ့အစားအဲ့ဒီနေရာကိုရင်းနှီးကောင်းမှပြန်လို့မရနိုင်တဲ့အထိတင်းကျပ်စွာပိတ်ဆို့ထားတဲ့နဲ့ဆိုပြီးတော့ Russia ကာကွယ်ရေးဝန်ကြီး Sergey Shoigu ကိုသမ္မတ Putin ကရုတ်တရက်ကနေတိုက်ရိုက်ထုတ်လွှင့်ပြသနေတယ်။အစည်းအဝေးပွဲတွေမှာညွှန်ကြားချက်ပေးခဲ့ပါတယ်။အရေးပါတဲ့မာရီယိုပိုစိတ်ကမ်းမြို့က Azov Del တမနီစစ်ရုံနေရာမှာယူကရိန်းတပ်ဖွဲ့ဝင်1000လောက်ရှိနေသေးတဲ့အကြောင်းဒိုင်းပလေကျင်းတဲ့နေရာတွေအလုံးကိုရုရှားကသိမ်းပိုက်ထားပြီးဖြစ်တဲ့အကြောင်းရုရှားကာကွယ်ဝန်ကြီးရှိုကူကသမ္မတပူတင်ကိုပြန်လည်ပြောခဲ့ပါသည်ရုရှားကသိမ်းပိုက်ထားပြီးဖြစ်တဲ့ခရိုင်းမီးယားဒေသနဲ့ရုရှားကိုထောက်ခံတဲ့ယူကရိန်းအရှေ့ပိုင်းဒေသဆက်သွယ်နိုင်ရေးအတွက်အခရာကျတဲ့ဒီမြို့ကိုသိမ်းပိုက်လိုက်နေတာဟာရုရှားတို့အတွက်စီးရဲအရာမဟာဗျူဟာမြောက်တဲ့အောင်မြင်မှုတွေဖြစ်ပါသည်မာရီယိုပိုမြို့မှာပိတ်မိနေတဲ့ယူကရိန်းရဲ့သားတွေရဲ့ကံကြမ္မာအပေါ်မှာနိုင်ငံတကာကစိုးရိမ်တကြီးစောင့်ကြည့်နေကြတာပါယူကရိန်းဒုတိယဝန်ကြီးချုပ်အာရီနာဗာရရှုကတော့ပြည်မိနေတဲ့အရဲသားတွေကိုဘတ်စကလေးစီးနဲ့ Humanitarian Corridor လို့ခေါ်တဲ့စာနာမှုဆိုင်ရာလမ်းကြောင်းကနေပုံတူးနေတော့ငါကဲထုတ်လိုက်နိုင်တယ်ဆိုပြီးပြောဆိုခဲ့ပါတယ်နိုင်ငံကပြိပခါရေကိုတန်ခတ်ရေးယူမဲ့အစာတွေးဆိုဆွေးနွေးအဖြေရှာတဲ့နည်းလမ်းကိုအသုံးပြုတဲ့အကြောင်းတရုတ်နိုင်ငံရည်တည်ချက်နဲ့ပတ်သက်ပြီးတော့တရုတ်သရရှိချင်းပင်ကပြောပါတယ်ယူကရိန်းကိုကျူးကျော်တိုက်ခိုက်နေတာနဲ့ပတ်သက်လို့ရုရှားဘက်မှအနောက်နိုင်ငံတွေကပြင်းထန်တဲ့တန်ခတ်ပိတ်ဆို့မှုတွေချမှတ်ထားတယ်နဲ့ပတ်သက်လို့တရုတ်သမ္မတရှိကလို့ပြောတော့တာပါတရုတ်နိုင်ငံဟာနိုင်ငံအလုံးရဲ့အချုပ်အခြာပိုင်ဆိုင်ခွင့်ကိုလေးစားလိုက်တဲ့အကြောင်းတခြားနိုင်ငံရဲ့ပြည်တွင်းရေးကိုလည်းဝင်ရောက်ဆွတ်ဖက်ခြင်းမရှိတဲ့အကြောင်းတရုတ်နိုင်ငံဟိုင်နန်ကျွန်းမှာကျင်းပတဲ့ညီလာခံမှာသမ္မတရှိကပြောသွားခဲ့ပါဒါပြင်လုံးကျွေးအရာခွဲခြားလို့မရနိုင်တဲ့သဟဇာတာမြတ်တာပြီးတော့ထိရောက်မှုရှိတဲ့ရေရှည်တည်တဲ့နယ်လုံးကျွေးကြီးဆိုတဲ့အခြေခံမူဝါဒကိုလက်ခံထားတဲ့အကြောင်းတဘာနိုင်ငံရဲ့အာဏာချုပ်ပေါ်အခြေခံတဲ့အမျိုးသားလုံးကျွေးမျိုးကိုလက်မခံတဲ့အကြောင်းတရုတ်သမ္မတကပြောပါတယ်ရုရှားနဲ့ရင်းနှီးဆက်ဆံနေတဲ့တရုတ်နိုင်ငံကရုရှားကယူကရိန်းကိုကျူးကျော်တိုက်ခိုက်မှုကိုဝေဖန်ပြောဆိုခြင်းမရှိတဲ့အပြင်လွန်ခဲ့တဲ့လအနည်းငယ်အတွင်းမှာရုရှားပေါ်မှာချမှတ်ခဲ့တဲ့တိုက်ခိုက်ရေးယူမှုတွေကိုလည်းအပြစ်တင်ပြောဆိုခဲ့ပါတယ်ဝါရှင်တန်ဒီစီမြို့မှာဒီတင်ပတ်ထဲမှာကျင်းပခဲ့တဲ့စီးပွားရေးအင်အားကြီးနိုင်ငံ20 G20 နိုင်ငံတွေရဲ့ဗန်ဒါယင်းဝန်ကြီးပဲစီးပွဲပွဲမှာရုရှားရာရှိပါဝင်တာကိုကန့်ကွက်ပြီးတော့အမေရိကန်နဲ့အနောက်နိုင်ငံကိုယ်စားလှယ်တွေကအစည်းအဝေးခန်းမကနေထွက်သွားခဲ့ပါတယ်ရုရှားဆိုရကိုယ်စားလှယ်စီးပွဲပွဲမှာစကားပြောနေတဲ့အချိန်မှာပဲအမေရိကန်ဗန်ဒါယင်းဝန်ကြီးဂျန်နက်ယယ်လန်ဗီတင်နဲ့ကနေဒါဗန်ဒါယင်းဝန်ကြီးတွေက G20 ဗန်ဒါယင်းဝန်ကြီးတွေနဲ့ပင်မဘန်လုံငန်းရှင်တွေရဲ့အစည်းအဝေးခန်းမကနေထွက်သွားခဲ့တာပါယူကရိန်းကိုရုရှားရဲ့ကြီးကြောမှုကြောင့်လူသားဆန္ဒထောက်ထားမှုအကျက်အတဲစီးပွားရေးနဲ့ဗန်ဒါယေးအပေါ်ရိုက်ခတ်မှုတွေကိုအကြီးကျယ်ဆိုးရိမ်တဲ့အကြောင်းအဖွဲ့ဝင်နိုင်ငံတွေကပြောဆိုခဲ့ကြပြီးတော့စစ်ကိုအမြန်ဆုံးရဲဆဲဖို့လည်းတောင်းဆိုခဲ့ကြတယ်ဆိုပြီးတော့အစည်းအဝေးတပါပီတီအင်ဒိုနီးရှားဗန်ဒါယေးဝန်ကြီးစီရီမူရာနီအင်ဒရာဝါဒီကပြောပါတယ်ယူကရိန်းကိုရုရှားရဲ့ကျူးကျော်မှုဟာတစ်ဖက်သက်အကြောင်းမဲ့ကျူးကျော်မှုဖြစ်ပြီးတော့မှတ်ကနေဆိုတဲ့အကြောင်းပြချက်မပေးနိုင်တဲ့နိုင်ငံတကာဥပဒေချိုးဖောက်မှုဖြစ်အဖွဲ့ဝင်နိုင်ငံအများပြားကရှုံချခဲ့ပါတယ်တိုက်ချင်းပြင်မဆိုင်ဒုံးကြီးဆာမက်ကိုစမ်းသပ်ပြစ်လွတ်တာအောင်မြင်တဲ့အကြောင်းရုရှားသမ္မတပူတင်ကပြောပါလေ။မိုင်3,900အကွာအဝေးရှိတဲ့ရုရှားအနောက်မြောက်ပိုင်းဖလက်ဆက်ကနေအရှိပြားကျွန်းဆွဲကမ်ချက်ကာကပြင်းမှတ်တွေကိုထိမှန်အောင်စမ်းသပ်ပြစ်လွတ်တာအောင်မြင်တဲ့အတွက်ရှိပြီးသားနျူကလ িয়ার လက်နက်ကိုအားဖြည့်မှဖြစ်တဲ့အကြောင်းရန်သူတွေသတိထားနေကြဖို့သမ္မတပူတင်ကပြောသွားခဲ့ပါလေ။ဆာမက်ဒုံးကြီးဟာတိုက်ချင်းပြင်ပေထင်းတို့အကြီးစားအစ်စ်တစ်မျိုးဖြစ်ပြီးတော့ဒုံးကြီးတစ်ခုစီကနေထိပ်ဖူး10ခုထပ်မနေခွဲထုတ်ပြစ်ထန်နေဆိုပြီးတော့ American လီလာရေးအဖွဲ့အချက်လက်တွေမှဖော်ပြထားပါလိမ့်။ Nuclear တိုက်ပွဲကိုတည်နိုင်တဲ့ဉာဏ်ပညာပုံစံတင်တဲ့ဒုံးကြီးတစ်ခုကိုစမ်းသပ်ပြစ်လုပ်ခဲ့ပြီးတော့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ကြီးရှိခဲ့တဲ့အကြောင်းမြောက်ကိုရီးယားနိုင်ငံပိုင်မီဒီယာတွေမှာဒီလင်းဘက်အစောပိုင်းမှာကြေညာခဲ့ပါလိမ့်။ April 16ရက်နေ့ညနေ6:00မှာဒုံးကြီးနှစ်စင်းပြစ်လုပ်ခဲ့တာဖြစ်ပြီးတော့အမြင့်25ကီလိုမီတာအကွာဝေးကီလိုမီတာ130ရောက်ခဲ့တယ်ဆိုပြီးတော့တောင်ကိုရီးယားစစ်တပ်ကပြောပါလိမ့်။မကြသေးခင်တုန်းကပြစ်လို့စမ်းတက်ခဲ့တဲ့တာတိုပြစ်ဒုံးကြီးတွေထက်ဆိုင်ရင်ပို့ပြီးတော့တာတိုတာပါဒီချိန်လေးမှာဆိုရင်ဒီနှစ်ထဲမှာမြောက်ကိုရီးယားရဲ့ဒုံးကြီးစမ်းတက်ပြစ်လို့ဟိုက14ချိန်ရှိသွားပါပြီ
မိတ်ခင်ပြောင်စုမာဘူဒူးနေထီစင်ရဲ့အရာ COVID-19 ကရောဂါအတည်ပြုလူနာတန်း80ဝန်းကျင်ရှိသွားပြီဖြစ်ပြီးတော့အသေဆုံးသူဦးရေက9,900ကျော်ရှိသွားတဲ့အကြောင်း John Hopkins ကသတင်းစီးရင်းမှာဖော်ပြထားပါတယ်အမေရိကန်နိုင်ငံလုံးအတိုင်းအတာနဲ့ COVID ကာကွယ်ဆေးအလုံးပေါင်း 568.26 တန်းထိုးပေးပြီးဆိုပြီးတော့စီးရင်းနေမှာဖော်ပြထားတာပါအမေရိကန်တွင်မှာကိုဗစ်ကူးစက်ခံရသူအားလုံးရဲ့19ရာခိုင်နှုန်းကကလေးတွေဖြစ်တဲ့အကြောင်းကလေးစနစ်တသမာ9ရာခိုင်နှုန်းကျော်မှာကိုဗစ်ပိုးရှိတဲ့အကြောင်းစစ်ဆေးတွေ့ရှိရဆိုပြီးအစီအစဉ်ကတင်မှာဖော်ပြထားပါတယ်။အမေရိကန်ပြည်အောင်စုမှာအများသောနေရာတွေမှာနှကောင်းစီမဖြစ်မနေတည်ရမယ်ဆိုတဲ့အစိုးရအမိန့်ကိုရှော့ပေါက်ပေးလိုက်ပါတယ်။ပါစကာရထားနေတဲ့ပြလိုမျိုးအများနဲ့အတူခရီးသွားလာရတဲ့ဒေယူပို့ဆောင်ရေးနေရာတွေမှာမဖြစ်မနေနှကောင်းစီတည်ရမယ်အမိန့်မရှိတော့ပေမဲ့လည်းဝါရှင်တန်ဒီစီမြို့တော်ကလေးစိတ်တွေနဲ့အဝေးပြည်ရထားလိုင်းတွေမှာဒီရင်းဘက်တွင်လူတော်များကတက်ထားသေးတာကိုတွေ့ရပါတယ်။တရုတ်နိုင်ငံရှန်ဟိုင်းမြို့မှာမတ်လကုန်ပိုင်းကစပြီးတော့မြို့ကန်လူ25သန်းကျော်အသွားလာကန့်သက်ချက်တွေတင်းကျပ်မှုနဲ့ကိုဗစ်စစ်ဆေးရာတွေတိုးလောက်တာတွေကိုဒီသတင်းပထမပြန်ပြီးတော့ရှင်းလိုက်ပါလိမ့်။တီကြခွဲပြီးတော့စောင့်ကြည့်ခံထားရတဲ့လူ4သန်းလောက်ကိုလည်းအပြင်ပြန်ပြီးတော့ထုတ်ခွင့်ပေးလိုက်ပါလိမ့်။အိန္ဒိယနိုင်ငံနယူးဒေလီမြို့မှာပြီးခဲ့တဲ့ရက်ပိုင်းတွင် COVID-19 ကရောဂါကူးစက်မှုတွေပိုတိုးလာတာကြောင့်လူတွေအပြင်ထွက်လို့ရှိရင်နှာခေါင်းစီးမဖြစ်မနေတည်ရမယ့်ဆိုတဲ့အစည်းအဝေးကိုအိန္ဒိယရာရှိရုံးကပြန်လည်ထုတ်ပြန်လိုက်ပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့ရောဂါကူးစက်သူစုစုပေါင်း43သန်းရှိသွားပြီဖြစ်ပါတယ်။နှာခေါင်းစီးမတက်ရင်တရိုက်တာအပါအဝင်တင်းကျပ်တဲ့စီးမင်းတွေပြီးခဲ့တဲ့ပတ်တွေအတွင်းကပြန်လျှော့ပေးခဲ့ပြီးတော့ရက်ပိုင်းတွင်မှာပဲ COVID ကူးစက်မှုတွေတစ်လအတွက်အများဆုံးအခြေအနေပြောင်းရောင်းလာခဲ့ပါတယ်။အခုနယူးဒေလီနဲ့အနီးနားဝင်းချေမြောက်ပိုင်းကဒေသတော်တော်များများမှာနှာခေါင်းစီးမဖြစ်မနေတရမယ်။စီးကန်းကိုပြန်ပြီးတော့တင်းကျပ်နေရပါအမကြီးအလစ်စဘေးရဲ့96နှစ်ပြည့်အမွေးနေ့အဖြစ်တော်ဝင်ဝင်စားမြင်းပြိုင်ပွဲကအမြင့်ပူအပူလေးနှစ်ကောင်နဲ့အမတ်တရပုံတွေကိုဖြန့်ဝေနေပါတယ်။ဒီနှစ်ဇန်နဝါရီမှာ COVID-19 ကရောဂါကူးစက်ခံရပြီးတော့ပြည်တွင်းကျန်းမာလာခဲ့ပေမဲ့လူများမြင်ကွင်းမှာတော့ဘီအမကြီးကိုအရင်တုန်းကလိုသိပြီးတော့မတွေ့ရတော့ပါဘူး။ဒီနှစ်မှာဘီအမကြီးအလစ်စဘေးရဲ့နန်းသက်80ပြည့်နှစ်လည်ဖြစ်တာကြောင့်သူ့ကိုဂုဏ်ပြုပြီးတော့သူ့ရဲ့ပုံစံဘာဘီကော်ပတ်ရုပ်လေးပဲမက်တော်ကုမ္ပဏီကထုတ်လုပ်နေပါတယ်။စင်စွဲရဝတ်စုံဆက်လွယ်အပြားဖဲကျူးနေတဲ့စိတ်တွေကဘီအမကြီးရဲ့လက်ထက်ထိမ်းများခဲ့တဲ့မင်္ဂလာပွဲအခမ်းအနားတုန်းကဝတ်စားခဲ့တဲ့ပုံစံကိုယူပြီးတော့ပြုလုပ်ထားတာပါ။ပါကင်ဖြစ်သူစရပါမြောင်ဘီရင်ဂျော့ဂျ်ကွေလွန်ခဲ့တဲ့ဖေဖော်ဝါရီ6ရက်နေ့1952ခုနှစ်ခေတ်ကဘီအမကြီးအလစ်ဇဘက်ကနန်းမွေစက္ကန့်ခဲ့တာအခုဆိုရင်290ရှိသွားပါပြီ။ဗြိတိန်သမိုင်းမှာအရှိကြဆုံးထိနဲ့အမွေကိုစက္ကန့်နဲ့ဘီအမကြီးလည်းဖြစ်ပါတယ်။လာမစ်ဂျွန်လာဘီအမကြီးရဲ့နန်းသက်90ပလက်တီနမ်ရတုအခမ်းအနားတွေမတိုင်ခင်သူ့ပုံစံတူဘာဘီရုပ်လေးတွေကိုလန်ဒန်က Harrods Selfridges နဲ့ Hemsley စတိုးဆောင်တွေမှာကြိုတင်ရောင်းချသွားမှာလည်းဖြစ်ပါတယ်ရှင်။တပတ်အတွင်းထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုမိုက်အီတန်စင်ကစူးစီးတင်ဆက်ပေးခဲ့တာပါ View American အတန်လွဲ့အစီအစဉ်တွေကိုလူလူမိတ်ဆွေရုပ်သံလိုင်းအပြင် online ကနေဆိုရင် Facebook နဲ့ YouTube စာမျက်နှာတို့ကနေလည်းကြည့်ရှုနိုင်ပါတယ်အခုဆက်ပြီးတော့စနေညရဲ့နောက်ဆုံးရသတင်းကြေကျုပ်ကိုဆက်ပြီးပြောပြပေးပါမယ်ရှင်ယူကရိန်းနိုင်ငံမှာရုရှားတပ်တွေဝိုင်းထားတဲ့မာရီယိုပိုမြို့ထဲကနေအရက်သားတွေကိုဒီကနေ့ကယ်ထုတ်ဖို့လုပ်နေပါတယ်။အစောပိုင်းကစူးစမ်းခဲ့တဲ့ကယ်ဆယ်ရေးအစီအစဉ်တွေကိုရုရှားစစ်တပ်ကနှောက်ယှက်ဟန်တားခဲ့တာကြောင့်မအောင်မမြင်ဖြစ်နေခဲ့တာပါ။ဒီတော့တွင်ပြင်သစ်နဲ့ဂျာမနီနိုင်ငံတွေဟာရုရှားနိုင်ငံကိုဒေါ်လာတန်300နီးပါးတန်ကျေးရှိတဲ့စစ်ဘက်သုံးပစ္စည်းကိရိယာတွေရောင်းချခဲ့ပြီးအဲ့ဒါတွေကိုအခုယူကရိန်းစစ်ပွဲမှာအသုံးပြုနိုင်ပွဲရှိတယ်လို့ဥရောပကော်မရှင်ရဲ့အချက်အလက်တွေကိုကူကားပြီးဗြိတိန်တို့ The Telegraph သတင်းစာအထူးသီးသန့်သတင်းတပုတ်မှဖော်ပြထားပါတယ်။ရုရှားနိုင်ငံရဲ့လက်နက်ကိုင်တပ်ဖွဲ့တွေနဲ့ပတ်သက်ပြီးသတင်းမှဖြန့်ချီတဲ့ဆိုတဲ့စွပ်စွဲချက်နဲ့ထင်ရှားတဲ့ရုရှားအတိုက်ခံတအုပ်ကိုအာဏာပိုင်တွေကတောက်ကြနေမှာဖမ်းဆီးခဲ့ပြီးအမှုဖွင့်ပြီးတော့ယမန်ယူချုပ်ထားလိုက်တယ်လို့ AP သတင်းတပုတ်မှရေးသားထားပါတယ်။ဗလာဒီမီယာကာရာမူဇာဂျူနီယာကိုဂျွန်လ12ရက်နေ့အထိချုပ်ထားဖို့မော်စကိုမြို့တရားရုံးတစ်ခုကညွှန်ကြားထားခဲ့ပါတယ်။ယူကရိန်းကိုရုရှားကျူးကျော်တိုက်ခတ်တဲ့အပေါ်ပြစ်တင်ဝေဖန်သူတွေကိုရုရှားအာဏာပိုင်တွေကအပြင်းအထန်နှိမ်နင်းနေတာမှာအစိုးရကိုအပြင်းထန်ဝေဖန်လေးရှိတဲ့ထင်ရှားသူနှစ်ဦးလည်းပါလာတာပါ။စ
စစ်တပ်ကအာဏာသိမ်းယူခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေဒီနှစ်ဧပြီလ22ရက်နေ့အထိဆိုရင်မြန်မာနိုင်ငံတဝန်းစစ်ကောင်စီလက်ချက်ကြောင့်အကြောင်းမျိုးမျိုးနဲ့တေဆုံးသူအရေအတွက် 1982 ယောက်ရှိပြီလို့ AAPP ကထုတ်ပြန်ထားပါတယ်။စနေညရဲ့အစီအစဉ်တွေကတော့ဒီလောက်ပါပဲ။ဒီကနေ့ညအတွက်အစီအစဉ်တွေအတွက်ထုတ်လို့ရမှုကကိုရနိုင်ဖြစ်ပါတယ်။စပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ Charles Demos နဲ့ TM Wang တို့ဖြစ်ပါတယ်။ဒီနေ့ညရဲ့အစီအစဉ်တွေကိုကျွန်မအလေးမာကတောင်းပန်ယူတင်ဆက်ပေးခဲ့တာပါ။ View American အတန်ရဲ့အခုထုတ်လွှင့်ပေးနေတဲ့အတန်လွှင့်အစီအစဉ်ကိုအစီအစဉ်ပြီးပြီးချင်းည10နာရီကနေ17နာရီမှာတလဲပြန်နားဆင်နိုင်ပါတယ်။ View ကိုနားတော်တာဆင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။တော်တာရှင်များနဲ့တကွာမြန်မာပြည်သူပြည်သားအားလုံးဘေးရန်ကြီးခတ်သိမ်းကင်းငြိမ်ပြီးတော့လူရဆန္ဒပြေဝကြပါစေရှင်။